ဓမ္မသဘင်ခန္ဓာစတင်ကြရအောင်တရားနှလုံးသွင်းတော်မူကြပါမိုင်လေးလဲပြီအထက်ရမှာဆက်ရအောင်အဲဦးစိန်မိုက်တစ်ချက်လဲပြလဲကျိုးမပေါ့ကဲအလုံးတရားနှလုံးသွင်းတော်မူကြပါဓမ္မသဘင်စတင်ကြပါစို့ယနေ့မြတ်ဗုဒ္ဓသာသနာတော်နှင့်2563ခုမြန်မာကောဇာတက္ကရေ1380ခုနှစ်တရင်ကျော်လာဇန်တရက်ကရစ်တက္ကရေ2019ခုနှစ်စက်တင်ဘာလ29ရက်တနင်္ဂနွေနေ့ညမင်္ဂလာရှိသောကောင်းမြတ်သည့်ညာဝိယံချိန်ခါဝယ်ထိုင်းနိုင်ငံဖစ်ပူရီမြို့နောင်စွန်းရက်ွက်မေတ္တာဖြူစင်ဓမ္မအလင်းရောင်ပရဟိတအသင်းမှကြီးမူးခြင်းပါပြုလုပ်အပ်သောပစ္စမအခြင်းမြောက်ဆင်ရင်ခြင်းပါသည့်ထေရဝါဒညာအထုဓမ္မသဘင်၌တရားကိုချစ်ခင်တရားကိုမြတ်နိုးတရားကိုစင်သဖြင့်အာကိုပြီးတရားနှင့်မွေလျောတရားနှင့်ပျော်ကြတဲ့သူတော်ကောင်းအပေါင်းတို့အတွက်ဟောနာကြည်ညိုကြဖို့တရားကောင်းစင်လေးပေးချင်ပါသည်အာလုံးပရိသတ်အတွက်တန်ရောစင်ကဘာတဲကအမေလို့အမည်ရပါသည်ပရိသတ်ကြီးပါတရားတယ်လေအလုံးစင်စားကြည်စမ်းပါကဘာမှာကိုယ့်ကိုအချစ်ဆုံးအမျိုးသမီးတယောက်ရှိတယ်အဲ့ဒါဘာလို့လဲဆိုလို့ရှိရင်ကို့အမေပဲဗျာကို့အမေလောက်ကို့ကိုချစ်တဲ့သူရှိလားရှိပါဘူးမရှိဘူးနောက်ကဘာပေါ်မှာပြိတ္တရေကို့ကိုအချစ်ဆုံးအမျိုးသားကြီးတယောက်လည်းရှိတယ်အဲ့ဒီအမျိုးသားကြီးကတော့ဘာလို့လဲဆိုလို့ရှိရင်ကို့အဖေပါပဲပညာရဲ့လားတောင်ဆိုဘလုံးဆိုတာပြေယိုထုံးစံရှိတဲ့သားဆိုသမီးဆိုကိုတော့ပြိတ္တရေပြေယိုထုံးစံရှိရဲ့လားဆိုဆိုမိုက်မိုက်တန်ရောစင်အနောင်အဖွဲ့တွေနဲ့ဖြူစင်သောမေတ္တာတရားတွေနဲ့တုံ့ပြန်မှုတွေကိုဘာကိုမှမမျှော်လင့်ပဲပိဆက်ခြင်းနှလုံးသားနဲ့ချစ်မြဲချစ်လျက်နောက်ဆုံးထွက်သက်ထီအောင်ကိုယ့်ကိုချစ်ပြသွားနိုင်တာကတော့ယေရှုရှင်အမေနဲ့အဖေပါပဲဗျာမှန်ညာရဲ့လားမှန်ပါဗျာဒါကြောင့်တန်ရိုးစင်ကဘာတဲ့ကအမေကိုဒီကနေ့တန်တာတရိယလို့လှုပ်ကြွေးသမှုပြုနိုင်ကြပါစေတန်ရိုးစင်ကြီးမားလာတဲ့ယေရှုရှင်ဖခင်ကြီးများကိုလုံကျွေးသမှုပြုလို့ယေရှုဆက်ခရောပန်စင်နိုင်ကြပါစေလို့ရည်ရွယ်ပြီးဟောကြားအပ်တော်တရားတော်ဘုဖြစ်ပါလေ။တန်ရောစင်ကဘာတဲ့ကအမေတရားတော်ပါတရားတယ်လေ။ဤတရားဒေသနာတော်ကိုရှိဥစွာအနန္တောအနန္တငါးပါးကိုယောသေးမြန်တို့လက်ဆက်ပြထိတ်မှမို့၍ရှ िख ောပူဇော်ခြင်းဖြင့်ဓမ္မသဘင်စတင်ကြရအောင်အာလုံးပရိသတ်ကြီးတညီတည်းလိုက်ဆိုကြဗုဒ္ဓဂုံတော်မင်္ဂမြော ပူဇော်ပါ၏အရှင်ဖျာတညီတည်းဆိုလိုက်ဗုဒ္ဓဂုံတော်
မင်္ဂမျောပူဇော်ပါ၏အရှင်ဖုရားဓမ္မကုံတော်မင်္ဂမျောပူဇော်ပါ၏အရှင်ဖုရားသံဃာကုံတော်မင်္ဂမျောပူဇော်ပါ၏အရှင်ဖုရားမိဘကုံတော်မင်္ဂမျောပူဇော်ပါ၏အရှင်ဖုရားဆရာကုံတော်မင်္ဂမျောပူဇော်ပါ၏အရှင်ဖုရားသာဓုသာဓုသာဓုအလုံးသောတရားချစ်ခင်သူတော်စင်ပေါင်းတို့ယခုအချိန်မှစတင်၍မိမိတို့လိုလားမြတ်တာသောဣရိယာပုဖြင့်ဗုဒ္ဓရှင်တော်မြတ်ဘုရားဤတရားဓမ္မများကိုယိုသေးသောဂါရဝတရားရှိထားလို့မှတ်သားစွာနာကြားနိုင်ကြပါပြီ။ဒီကနေ့ဆင်ရင်ကျင်းပတဲ့ထိုင်းနိုင်ငံဖက်ပူရီမြို့နောင်စွန့်ရက်ွယ်မေတ္တာဖြူစင်ဓမ္မအလင်းရောင်ပရဟိတအသင်းမှာကြည်မူခြင်းပါပြုလို့အပ်သောပိစမအချိန်မြောက်ဆင်ရင်ခြင်းပါသည်ထေရဝါဒညအထုဓမ္မသဘင်မှာတရားချစ်ခင်သူတော်စင်အားလုံးတို့အတွက်မိဘကျေးဇူးဖော်ကျူးသည့်တရားတော်ကိုဟောကြားတဲ့အနေနဲ့နာမည်လေးပေးထားတာကတန်ရောစင်ကဘာတဲ့ကအမေတရားတော်ကိုကိုတန်ရောစင်အကြီးဆုံးဟာအမေနဲ့အဖေပဲမှန်ကြရဲ့လားဒါကြောင့်မလို့စကားလေးတစ်လုံးရှိတယ်မှတ်ထားလိုက်ပြစ်ပြီးသောမြပြောပြီးသောစကားကုံသွားသောအချိန်ကွယ်လွန်သွားသောမိဘဘာနဲ့မှပြိဿရဲ့အစာပြန်ထိုးလို့မရဘူးပြစ်လိုက်တဲ့မြဟာနောက်ပြန်လာတယ်လို့ရှိလားမရှိပါဘူးမရှိတော့ဘူးနောက်တကပြောပြီးတဲ့စကားကလည်းလွယ်လွယ်နဲ့ပြန်နှုတ်လို့ရသလားမရပါဘူးကြမ်းကြုံရင်နှုတ်လို့ရတယ်တဲ့စကားကြုံရင်နှုတ်လို့ရလားဒါဆိုလို့ရှိရင်စကားပြောတဲ့နေရာမှာသတိထားပြီးတော့ပြောဒါတို့မိဘတွေကငငယ်ကလေးကဆုံးမခဲ့တဲ့စကားတွေမို့လားကဲဟောဒီမှာခန္ဓာကိုယ်အစိတ်ပိုင်းမှာကြည့်လိုက်စမ်းမျက်စိနှလုံးမျက်လုံးဘယ်နှလုံးလဲနှလုံးအဲ့ဒါဆိုရင်တစ်ဖက်မြင်မလုံးနဲ့နှစ်ဖက်မြင်တတ်အောင်လို့ဒါပြောချင်တာနော်တဖက်သက်အမြင်ဆောင်းသွားတယ်ဆိုလို့ရှိရင်မကောင်းဘူးအဲ့ဒါကြောင့်ကိုယ်ဘက်သူ့ဘက်နှစ်ဖက်မျှတပြီးတော့ကြည့်တတ်အောင်လို့ဟောဒီမဲ့တဘာဝတရားကြီးကမွေးဖွားလို့ပေးထားလိုက်တာမျက်လုံးနှစ်ဖက်ပါတယ်ဗျာနှစ်ဖက်မြင်ပါစေနော်နောက်တစ်ခုကဘာလဲဆိုရင်နားနှစ်ဖက်လည်းရှိနေတယ်အဲ့တော့တဖက်သက်နားပေါက်ပြီးတဖက်သက်နားထောင်တာမျိုးမလုပ်ပါနဲ့နှစ်ဖက်မြမြတာတာနားထောင်ပြီးပါဓမ္မသာလေးရဲ့အမှန်တရားဆိုတာသိလာလိမ့်မယ်မျက်လုံးနှစ်ဖက်ရှိသလိုနှစ်ဖက်မြင်ပြီးပါတစ်ဖက်သက်အမြင်ဝါဒမျိုးမလုံးပါနဲ့နောက်တနည်းပြောရင်ပိစုံပန်တဲ့တယ်လေးစာဝနေရေးဝန်းစာရေးပြေးလေယုံလေးတွေမကြည့်ပါနဲ့တန်တရာနောင်ရေးဆိုတာရှိသေးတယ်အဲ့ဒါကြောင့်တို့တွေကုသိုလ်ကောင်းမှုတွေလုပ်ရတာပေါ့မှန်ကြရဲ့လားဗျာဟောပါဇက်ကတော့ပြိဿရေတပေါက်သေးရှိတယ်အဲ့ဒါကြောင့်မလို့တတိထားပြောဂတိပေးလိုက်တာမှားသွားရင်အဲ့ဒါပြန်နှုတ်ဖို့ရန်အတွက်လွယ်သေးလားလွယ်ပါဘူးအဲအဲ့ဒါကြောင့်မလို့ပြိဿပေါင်းသူတော်ကောင်းတို့ပြောပြီးတော့စကားဒါပြန်ပြင်ဖို့ရာမလွယ်ဘူးပြင်ပြီးတော့မြပြောပြီးတော့စကားကုံသွားတဲ့အချိန်ပြန်ရတယ်လို့ရှိသလားဒီကနေ့ကုံသွားပြီကုံသွားပြီဆိုတဲ့အချိန်တွေကိုရွှေတပိတ်သားနဲ့ပြန်ဝဲလို့ရောရမလားမရပါဘူးဗျာမရနိုင်ဘူးဒါကြောင့်အချိန်နဲ့တပြေးညီတန်ဖိုးတက်အောင်လုပ်ပါကုသိုလ်ရင်လည်းရရမယ်ပညာရင်လည်းရရမယ်ဥစ္စာရင်လည်းရရမယ်နောက်ကျမ်းမာရေးအတွက်ဖြစ်တော့အထောက်အကူပြုရမယ်အ ਨੇ ဆုံးအ ਨੇ ဆုံးကို့ဂုံတိတ်ခါအတွက်တော့အထောက်အကူပြုရမယ်ဒါဟာအချိန်တိုင်းအချိန်တိုင်းဟာတို့တက်နေရမယ်လို့အာလုံးပရိသတ်ရေတန်ဖိုးကိုတိဖို့အချိန်ကိုတန်ဖိုးတာလေးစားထားဖို့ရန်အတွက်တို့များမိပါတယ်ငယ်ဘဝကဆုံးပါခဲ့ပါတယ်
大家比比多面比比多时刻工作多钱归论多的米吧啊啥变路亚嘛啦。啊没得多也没也你呀啥出路亚嘛啦。啊没得多也没也你呀啥出路亚嘛啦。干的呀干的路不哇不来的诶里嘛路啦喵嗷干来来也及滴滴个啥路。米巴那巴嘎比如说上校开家的都路也不哇一个背杀你不路来嘛难耐没有路来嘛难耐大力的要的米力的要路的路都的路撇别人的街撇比罗嘎阿勒嘛压低那么远阿对都路的路阿米也阿皮也勒对路大力是也妙对的米力是也妙对比罗不都嘛嘛比那一年几马多但有心个巴依的婆诶大的米也阿婆嘛姐姐别别你骗比鸡妈的但有心飘心的没打的压力的闹破路这个你提昂姑姑前面七了也闹松脱的提昂姑伯格也得被多嘛哈姑阿弥呢阿皮娃娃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 娃别马的把我马三面的的别马一的那都把的胡越来搞不把这里压的了我是压米来刷的不把这里压米年怕胡越来搞我是的我是的告诉我们对没说到目家里公的地多米亚也米巴这个培养性格多米亚个别马吉呢读的都乌巴马比亚给的把那读别马说的都不得大米亚他们不鼓励不好不没大的亚也格鲁纳的亚也摩里大的亚也乌贝卡的亚也所比别马说的亚里巴阿米亚不阿米亚比多你的图米亚的不鼓励的诶图米亚也米巴里哈勒他们路达里吧他们不出现不顾里吧大比美丽阿龙阿龙可能也达的米也不马达没达格鲁纳摩里达乌贝卡阿比阿瓦马比那也尼亚没孤单孤的米阿波加罗给不得的阿比阿瓦马比那也没有了比那也没图米勒不出现美丽阿龙都阿拉学妈妈你给我忙的妈的妈妈答应她的你给我忙的妈的阿龙故事故事米巴的个爆发给家的故意米巴那巴嘎的故意妈没打的呀阿比没被奶母了被奶奶被奶奶把杜妈妈住的没打把杜妈妈住的可入那把杜妈妈妈住的不来的也目的的哦阿比是人道嘛阿比没有为呢拿来钱困了钱的呢钱面钱了也闹松脱的地啊不来的也大的米国谁没钱了没钱呢你多大哈基督先米巴的呗慢下也了大家没有看米的乌巴马尼呢来表现马的米巴那巴也那龙大的个大路的米路也不马西西尼的没大的亚的哈阿千那崩叶的哈但有心格巴伊的个不来的也阿面西西尼的米特西路呗的阿面西西尼的米特西路呗巴的嘞面西尼的米特西路呗给米基的米金阿对米银阿呀瞧你瞄你个你西比多闹松树帮比多好啦该多不麻痹了是流行也要的米金撇多的前轮米金撇多的单轮米金撇多的西当米金撇多的哎哟地的顿顿西你的米金的过几几来一里哈你来西你来西啊前来西人那间没西的顿顿西西你的路呗米巴也没打阿姐那帮爷的个嘞大爷也帮妈的米也帮妈但有心个把这个阿弥人牺牲你的米的心路吧为的大家没有接触的压力不来大爷们鸡妈不浪鸡妈的大家不要先过到面个别妈的不外妈三面你的别妈你的那都把这五月来搞不把这里压的过大过的米也帮妈雷马也加西这些呢达地拿来这些呢
ရင်ကျိလိမ်မာပြီးပညာပြည့်ဝနှလုံးသားလှတဲ့ဒါလိမ်မာလေးအဖြစ်မျော်လင့်နေသမီးလိမ်မာလေးအဖြစ်မျော်လင့်ကြတယ်ဒါကြောင့်မလို့တို့ဗုဒ္ဓဘာသာဝင်သူတော်စင်မိဘတွေဟာဒါလေးတွေသမီးလေးတွေကိုယဉ်ကျေးအောင်လိမ်မာအောင်အစစအရာရာတွင်တင်ဆုံးမလို့ဩဝါဒတရားတွေမပေးခဲ့ကြဘူးလားဖျာမန်သည်အောင်တရားမန်သည်အောင်တန်ခါမန်သည်အောင်ကုသိုလ်မန်သည်အောင်အာကုသိုလ်မန်သည်အောင်လိမ္မာတတ်အောင်ယဉ်ကျေးတတ်အောင်စိတ်ကောင်းရှိအောင်ဟောသူတို့တတ်တာလေးတွေကိုဘာမှချမ်းမသာပဲနဲ့သားတို့ရဲ့ဘဝကိုလှပစေဖို့ရန်အတွက်သားတို့ရဲ့သမီးတို့ရဲ့ဘဝဆိုတာဟာလေခဏလေးပါကွာခဏလေးနေရတဲ့ဒီဘဝလေးမှာသားတို့လိမ္မာကြနော်သမီးတို့လိမ္မာကြနော်အေးတို့များရဲ့ဥကောင်းရှိတယ်အဲ့တော့ဥကောင်းပေါ်မှာအထွတ်အမြတ်ဆုံးနေနဲ့ယရဏ၃ပါးကိုဥထိပ်မှာပန်းဆင်လို့ဥကောင်းကိုအလှပဆုံးဆင်လိုက်စမ်းမှာသားတို့သမီးတို့ရဲ့ဟောသားတို့မှာသမီးတို့မှာနားရှိတယ်အဲ့ဒီနားကိုလေတရားနေနာကြားခြင်းဖြင့်မိမိရဲ့နားကိုဓမ္မတုဒ္ဒရရသွားအောင်တရားဓမ္မနာကြားခြင်းဖြင့်အလဆင်လိုက်စမ်းမှာသားတို့သမီးတို့ရဲ့ဟောသားတို့မှာလေမျက်လုံးနှစ်ဖက်ရှိတယ်အဲ့ဒါနှစ်ဖက်မြင်အောင်ကြည့်နော်ပိစုတ်ပံကိုလည်းကြည့်တန်တရာအကူလည်းပဲတန်တရာအတွက်လည်းပဲထက်စင်စားတစ်ဖက်သက်အမြင်ဝါဒမျိုးမလုပ်ပါနဲ့ဟောသားတို့မှလေဗဇက်တစ်ပေါက်သေးရှိတယ်အဲ့ဒီဗဇက်ကပြောလိုက်တဲ့စကားတွေကိုတော့ဆင်ញင်ပြီးပြောကြဗဇက်ပေါက်တစ်ပေါက်သေးရှိတာဟာစကားနည်းနည်းပြောဖို့ရန်အတွက်သားတို့သမီးတို့မှတ်ထားပြောပြီးဆိုလို့ရှိရင်လေကိုယ်စကားဟာမှန်ကန်ရမယ်အကျိုးရှိရမယ်ဒီနှစ်ချက်နဲ့ညီရလားလို့ကြည့်ပါစကားတစ်လုံးပြောပြီးဆိုရင်1မှန်ကန်ရမယ်2အကျိုးရှိရမယ်ဘယ်နှမျိုးလဲပရိသတ်ရေစကားတစ်လုံးပြောပြီးဆိုရင်နံပါတ်1မှန်ကန်ရမယ်နံပါတ်2ကအကျိုးရှိရမယ်မှန်ကန်နေဆိုတဲ့စကားအကျိုးရှိတယ်ဆိုတဲ့စကားမှန်လဲမှန်နေအကျိုးလည်းရှိတယ်ဒီအင်္ဂါနှစ်ချက်နဲ့ပြည့်စုံတဲ့စကားကိုရွေးချယ်ပြီးတော့ပြောလိုက်ကြပါသားတို့သမီးတို့ဟောသားတို့မှလက်ပါတယ်ဒီလက်ဟာပီကံစွန်ကျဲတတ်တဲ့လက်မျိုးဖြစ်ရမယ်ပရာဟိတလက်ဖြစ်ရမယ်သာသနာပြုတဲ့လက်ဖြစ်ရမယ်တာဝန်ကျေတဲ့လက်ဖြစ်ရမယ်အမေတို့အဖေတို့ကဆုံးမနေတယ်လို့သဘောထားပြီးပါတန်ရောစင်ကဘာတဲ့ကအမေပါဗျာသားတို့သမီးတို့ရဲ့အပေါ်မှာတန်ရောစင်အကြီးဆုံးအမျိုးသမီးကြီးပါတန်ရောစင်ကဘာတဲ့ကအဖေပါကိုယ့်ရဲ့အပေါ်မှာတန်ရောစင်အကြီးမားဆုံးဖခင်ကြီးပါယခုအမေတို့အဖေတို့ကသူတို့တတ်တာလေးတွေသိတာလေးတွေကိုသူတို့ရဲ့ယင်သွေးယရနာသားလေးတွေသမီးလေးတွေရှေ့ရေးမျောတွေးပြီးတော့ဆုံးမဩဝါဒတွေပေးနေလိုက်တာဒါတွေကိုနိုင်ငံရခြားတိုင်းတစ်ပါးအဝေးမြေမှာရောက်နေတဲ့သားတို့သမီးတို့မရောခါမှမမေးလိုက်ပါနဲ့အမေပြောခဲ့တဲ့စကားလေးတွေနားထဲမှာပြန်ချပေးပါအဖေပြောခဲ့တဲ့စကားလေးတွေဆုံးမစကားလေးတွေနားထဲမှာပြန်ချပေးပါဒီကနေ့ဖုံဖုံကသားတို့သမီးတို့ရဲ့မိဘတွေဆုံးမလိုက်တဲ့စကားလေးတွေကိုဟောလာပြန်လည်ပြီးဖော်ပြပေးနေတယ်လို့သဘောထားပေးပါပြောပုံချင်းတာမတူရင်ရှိရမယ်ယင်ထဲမှာထားတဲ့စိတ်စေတနာတွေကတော့ပရိသတ်ကြီးရဲ့အပြည့်အဝပါပဲမှန်ကြရလားဗျာဒါကြောင့်သားတို့ရဲ့လက်ဟာသာသနာပြုတဲ့လက်သမီးတို့ရဲ့လက်ဟာသာသနာပြုတဲ့လက်တိုင်းပြည်နဲ့သာသနာအပေါ်မှာမိသားစုအပေါ်မှာညီကိုမောင်နှမတွေရဲ့အပေါ်မှာဘာသာယဉ်ကျေးမှုရဲ့အပေါ်မှာတာဝန်ကျေတဲ့လက်တစုံဖြစ်ပါစေလို့အဲ့ဒီလိုအမေတို့အဖေတို့ကမျှော်လင့်ထားပါတယ်ဒါကြောင့်သားတို့သမီးတို့ကျေးဇူးရှင်မိဘနှစ်ပါးကိုပူဇော်ကြော်ပန်းဆင်တဲ့နေရာမှာဟောဒီလက်အုပ်တစ်စုံသည်မှတ်ထားပါတောင်းဝန်ချည်တဲ့လက်ဖြစ်ရမယ်ဘာလက်ဟောဒီလက်ထဲမှာလူဝယ်ပစ္စည်းတွေငွေတွေနော်စားစရာတွေအထည်အဝတ်တွေပူဇော်ပွဲပစ္စည်းတွေပါဖို့မပါဖို့ဟာလိုရင်းမဟုတ်ဘူးတောင်းဝန်ချည်တဲ့လက်တစ်စုံဖြင့်ကြော့တာကိုမိဘတိုင်းမျှော်လင့်နေကြပါတယ်။ဒ
ဒါကြောင့်မလို့အခါခွင့်တင့်လို့ကိုယ့်ရဲ့ကိုယ်ရွာပြန်တဲ့အခါမှာဂျေဇုရှင်အမေရဲ့ဂျေဇုရှင်အဖေရဲ့သားတို့သမီးတို့လေတာဝန်ကျေတဲ့လက်တဆုံဖြင့်ပူဇော်ကြောပန်းဆင်းနိုင်ပါပြီ။သာသနာပြုတဲ့လက်တဆုံဖြင့်ပူဇော်ကြောနိုင်ပါပြီ။ယဉ်ကျေးသောလက်တဆုံဖြင့်သားတို့သမီးတို့ပူဇော်ကြောပန်းဆင်းနိုင်ပါပြီ။အမေကျေနပ်တဲ့လက်အမေမျော်လင့်တဲ့လက်အဖေတို့အမေတို့မျော်လင့်တဲ့လက်တဆုံဖြင့်ပူဇော်ကြောပန်းဆင်းနိုင်ပါပြီလို့အဲ့ဒီလိုပရိသတ်ကြီးအမေကျေနပ်အောင်အဖေကျေနပ်အောင်ပူဇော်ကြောပန်းဆင်းနိုင်ပါစေမိဘတိုင်းဟာလိမ္မာရေးချရှိတဲ့သားကောင်းသမီးမြတ်တွေကိုမျော်လင့်နေကြတာပါမှန်ကြရဲ့လားမှန်ပါဗျာဒါကြောင့်အမေမှလည်းအနိစ္စတရားဆိုတာရှိတယ်အဖေမှလည်းအနိစ္စတရားဆိုတာရှိတယ်ကိုယ်မှာလေအနိစ္စတရားဆိုတာရှိတယ်တရားရှုတော့မဲ့ကကြည့်လိုက်တော့အာလုံးဟာအနိစ္စတရားမရှိဘူးလားရှိတယ်ဒါဆိုလို့ရှိရင်အမေမသေးခင်အမေဆန္ဒပြည့်အောင်ဖြည့်ပေးပါအဖေမသေးခင်အဖေဆန္ဒလေးပြည့်အောင်ဖြည့်ပေးလိုက်စမ်းပါကိုမသေးခင်ကိုမိဘကိုပရိသတ်ရဲ့အကောင်းဆုံးအမြတ်ဆုံးထားနိုင်အောင်ကြိုးစားလိုက်စမ်းပါသိချင်းတရားဆိုတာကတော့ကိုယ်ကံနဲ့ကိုလာကြတာဆိုတော့ဘယ်သူကအရင်ဘယ်သူကနောက်ဆိုတာသတ်မှတ်ချက်ရှိရဲ့လားရှိပါဘူးမရှိဘူးဒါကြောင့်မလို့ဘယ်နေရာပဲရောက်ရောက်ဘယ်မြေပေါ်မှာရောက်လို့ဘယ်ရေကိုပဲတောက်နေနေကိုယ့်ရဲ့ဂျေဇူးကြီးမားလာတဲ့တန်ရောစင်ကဘာတဲ့ကအမေနဲ့အဖေကိုတော့မမေ့လိုက်ကြပါနဲ့ဒါကြောင့်မလို့အမေတို့အဖေတို့ကတို့သားတွေသမီးတွေကိုဆုံးမခဲ့တယ်သားတို့သမီးတို့ယေမင်းတို့ရဲ့လက်ကိုဒါနာတရားဖြင့်အလှဆင်လိုက်ပါမင်းတို့ရဲ့စကားကိုသစ္စာတရားတွေအကျိုးရှိတဲ့စကားတွေနဲ့အလှဆင်လိုက်ပါမင်းတို့ရဲ့ပါးစပ်ကိုသစ္စာစကားအကျိုးရှိတဲ့စကားလုံးတွေနဲ့အလှဆင်ပါမင်းတို့ရဲ့နာကိုတရားနာခြင်းဖြင့်အလှဆင်လိုက်စမ်းပါမင်းတို့ရဲ့ဥကောင်းကိုယရနာသုံးပါးဖြင့်အလှဆင်လိုက်စမ်းပါဒါဆိုရင်သားတို့သမီးတို့ရဲ့ဘဝဟာအလားဆုံးဖြစ်ပါပြီတဲ့အဲ့ဒါမိဘတွေကဆုံးမတဲ့ဇာကားလို့ပြိဿကြီးမှတ်ပေးပါဒါကြောင့်ဆိုလိုက်အာကိုရမာဘုရားဘုရားတရားတန်ခါဘုရားတရားတန်ခါအလုံးကျွေးပြုရမာဘုရားမိဘနဲ့ဆရာဘုရားနဲ့ဆရာကျင့်ကြံရမာသီလသိက္ခာသမာဓိသိက္ခာပညာသိက္ခာအာကိုရမဘုရားတရားတန်ခာအလုံးကျွေးပြုရမမိဘနှင့်ဆရာကျင့်ကြံရမသီလသိက္ခာသမာဓိသိက္ခာပညာသိက္ခာကြည်စံကြည်စံအမေတို့အဖေတို့ကတို့ကိုအမွေပေးလိုက်တာအာကိုရမှာဖရာတရားတန်ခာယရဏသုံးပါးဥထိတ်မှာထားလို့ကုသိုလ်တွေဖြစ်အောင်လို့ဓမ္မတာလင်ဘဝတန်တရာအတွက်လမ်းကြောင်းမှန်ပေါ်ကနေလျှောက်လန်းပြီးတန်တရာဝှထုတ်ခတွေခြုံငိမ့်လိုက်မယ်ကျေးဇူးကြီးမားလာတဲ့မိဘဆရာကိုလှုပ်ကြွေးသမှုပြုကြအာလုံးကျင့်ကြံရမှာကတော့သီလသိက္ခာသမာဓိသိက္ခာပညာသိက္ခာဆိုတဲ့မဂ်ကင်၈ပါးအကျင့်တရားနိဗ္ဗာန်ရောက်ကြောင်းတရားတွေပေါ်လို့ဟောဗုဒ္ဓဘာသာဝင်အမေတို့အဖေတို့ကဖျားဟောတဲ့တရားတွေသူတို့တတ်သရွေ့သူတို့မှတ်မိသရွေ့ตาလေးတွေရဲ့ယင်ထဲကိုငငယ်လေးတွေကဒစိတ်ရိုက်လို့ပေးလိုက်တယ်သမီးလေးတို့ရဲ့ယင်ထဲကိုငငယ်တွေကနေဒစိတ်ရိုက်လို့ပေးလိုက်တယ်ဘယ်ရမနေနေဘယ်ရေပေါ်ဘယ်မြေပေါ်ရောက်ရောက်ဘယ်ရေကိုတောက်တောက်ဘယ်နေရာပဲရောက်ရောက်သားတို့သမီးတို့စီကံဆိုတာရှိရတယ်စီကံဆိုတာလူဤတံဖို့စီကံဆိုတာလူဤတံဖို့ဒါအလုံးချဘူးတဲ့စကလုံးမှာမဆမ်းပါဘူးဒါပေမဲ့အဲ့ဒီစီကံကိုဖယ်ရှားလိုက်ရင်ကိုဟာတံဖို့မဲ့လူသားဖြစ်သွားပြီဆိုတာမမေ့ပါနဲ့အလုံးစည်းကမ်းရှိကြပါယခုလိုကုသိုလ်ပွဲကြီးတရားပွဲကြီးဆင်ရင်ချင်းပါကြည်စံတခန့်တနာမြန်မြန်ဆိုင်ဆိုင်เนาะအဲ့ဒီမှာကြိတ်ကြိတ်တိုးလို့
အဲ့တော့နိုင်ငံညာမှာလာပြီးတော့ဟာလာနေနေကြတယ်တို့တိုင်းရင်းသားညီကိုမောင်နှမတွေနော်ဟာလာပမာပြည်ကပမာပြည်သားတွေရွှေမြမာတွေတိုင်းရင်းသားတွေညီကိုမောင်နှမတွေယခုဒါဦးစင်းကယခုလိုခန်းခန်းနာနာစုံစုံညီညီနဲ့ဟာလာစီစီကာကာတွေ့ရတာအယံဝမ်းသာတယ်ဦးစင်းဒီကနေ့ဆိုအယံပင်ပန်းနေတာပါမနေ့တုန်းကဟာလာတော်တယ်လင်းလာခွဲဆိုတော့ဥပုံနေဥပုံနေမှာဦးစင်းတို့မန္တလေးမှာမနေ့သီလာပေးတရားကလည်းဟောရနေ့တရားပွဲရလဲဟောရညတရားပွဲရလဲဟောရနော်အဲ့ဒီကနေပြီးတော့အခုဒီကနေ့ခရီးဆက်လာလိုက်တာမန္တလေးကနေဘန်ကောက်ဒါတိုင်းလေရင်ကမနဲ့အစောမရှိဘူးအဲ့ဒါနေ့လည်း2နာရီကြမှလေရင်တက်ရဒီမှာညနေ4နာရီခွဲလောက်မှရောက်ဒီမှာတောက်လျှောက်အရင်မှာဦးစင်းနားနေဆောင်တော့မှမဝင်ခဲ့နိုင်ဘူးအဲ့တော့ပင်ပန်းနေတယ်ပေါ့နော်ကဲထားပါပင်မန်းပင်ပင်မန်းညာတော့လဲပဲယခုလိုမျိုးတွေးလိုက်ရတဲ့အတွေ့အကြောင်းဟောလာကိုညီကိုမောင်နှမတွေတွေးရတယ်လို့ကိုရကိုရွာကိုဟောလာနော်အလဲတစ်ခေါက်နော်ရောက်လာတယ်လို့အဲ့ဒီလိုစိတ်ထဲမှာခံစားမိပြီးပင်မန်းတာတွေအကုန်လုံးကပြေပြောက်သွားတယ်စောစောကလည်းသင်္ကန်းတွေကတ်လိုက်ကြတာအလူရပဲကတ်တဲ့လူကတော့မသိဘူးအလူခံတဲ့ဘုံကြီးကတော့မောကိုနေတော့တာပဲနော်ဘာဖြစ်လို့လဲဆိုတော့လာရောက်ကတ်တဲ့လူအကုန်လုံးကိုမေတ္တာအဆက်ကလည်းမပြတ်စေခြင်းဘူးလေအဲ့တော့ဦးစင်းကလည်းပဲကိုပို့ရမယ်မေတ္တာတရားတွေကိုဟာလာပါဇက်ကလှုပ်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 နဲ့ဒါဘသူမှလစ်မသွားရလေအောင်ဒါကိုယ့်အလုပ်ကိုလုပ်ရတယ်နော်အဲ့ဒီလိုအဲ့တော့အာလုံးအမောပြေပါတယ်အမောပြေပါတယ်နော်အဲ့တော့အမောပြေအောင်သားတို့သမီးတို့စီကံရှိကြပါနိုင်ငံမှာလာပြီးတော့အလုပ်လုပ်ကြတယ်ကိုစိတ်ကိုစီကံဆိုတဲ့ဘောင်ထဲမှာထည့်မထားရင်ငွေဘုံငွေရှံဖြစ်ပေါ်လာဖို့ထွက်လာဖို့ဆိုတာနော်မလွယ်ဘူးဒါကြောင့်ဘုံဘုံမှတ်မိအောင်လို့စကားတလုံးပြောကြင်ပါတယ်မှတ်ထားပါရိုးရိုးချင်းမြင့်မြင့်ကြံဘာပြောလဲအေးရိုးရိုးချင်းမြင့်မြင့်ကြံရည်ရွယ်ချက်ကိုပြိတ္တကြီးရေဟောက်လားကြီးကြီးမားမားမြင့်မြင့်မြတ်မြတ်ထားကိုကတော့ရိုးရိုးလေးပဲကြင့်မှာဟာပြိတ္တကြီးလိုတာထက်ပို့ပြီးစားပြည့်ရင်လိုတာထက်ပို့ပြီးဝတ်ပြည့်ရင်လိုတာထက်ပို့ပြီးတော့သုံးလိုက်မယ်ဆွဲလိုက်မယ်ဆိုလို့ရှိရင်ဟောက်လားအပျော်ပါလိုက်စားလိုက်မယ်ဆိုရင်ကဲပြိတ္တကြီးအပိုရှံဆိုတာရှိပါဦးမလားရှိတော့ဘူးအဲ့ဒီလိုဖြစ်သွားမယ်ဒါကြောင့်မလို့ရိုးရိုးလေးကျင့်ညော်မှုကြပါနော်ရိုးရိုးလေးစားကြပါရိုးရိုးလေးဝတ်ကြပါနော်ရိုးရိုးလေးနေကြပါငြိမ်ငြိမ်လေးနေရင်ငြိမ်ပါတယ်မငြိမ်ရင်မငြိမ်ပါဘူးအဲ့တော့ကိုယ်လည်းငြိမ်နှုတ်လည်းငြိမ်စိတ်လည်းငြိမ်မကောင်းဘူးလားမှန်ပါတယ်ငြိမ်ရင်ငြိမ်တယ်ငြိမ်ရင်ငြိမ်တယ်ပြန်နှတ်တော့ငြိမ်ရင်ငြိမ်တယ်ဘာငြိမ့်မလဲကာယကံလည်းငြိမ့်ငြိမ့်နေဝစီကံလည်းငြိမ့်ငြိမ့်နေမနောကံလည်းငြိမ့်ငြိမ့်နေဟောအတိတ်ပဲသားတို့သမီးတို့ကလေးတွေပါနော်နားလည်အောင်ဖုံးဖွားထပ်ရှင်းပြအောင်မယ်ကာယကံငြိမ့်ငြိမ့်နေဆိုတာဟာကာယဒုစရိုက်ဘာမှမလုံးနဲ့နော်ဘာမှမလုံးနဲ့နော်ဝစီကံငြိမ့်ငြိမ့်နေဆိုတာဗဇတ်တယန်းနာမျိုးမပြောနဲ့ဒါပြောတာနော်စိတ်ငြိမ်ငြိမ်နေဆိုတာဟိုလူမျက်ဆောင်တို့ဒီလူမျက်ဆောင်တို့ဟိုမနာလို့ဒီမနာလို့မလုံးနဲ့ငြိမ်ငြိမ်လေးနေအေးအေးလေးနေကဲဒါဆိုရင်မငြိမ်ချမ်းဘူးလားငြိမ်ပါတယ်ဗျာဒါကြောင့်တူတူလေးဒသနာပေးတာငြိမ်ရင်ငြိမ်တယ်မငြိမ်ရင်ငြိမ်ပါဗျာမငြိမ်ဘူးပေါ့ဒီကနေ့မငြိမ်တဲ့သူတွေနော်ဒီကောင်မလေးငြိမ်ကိုမလားနော်ငြိမ်ကိုမငြိမ်အေးဘူးဟိုကောင်ငြိမ်ကိုမငြိမ်ဘူးဟမ်အေးမငြိမ်လို့မငြိမ်တာဟုတ်တယ်မလားနော်ပါဇာရင်လည်းတယံရမယ်နော်ခန္ဓာကိုယ်ရင်လည်းတယံရမယ်နော်စိတ်နေစိတ်ထားရင်လည်းညံ့လို့ဖြစ်ရမယ်ကိုယ်စိတ်ကိုစီကံမရှိလို့စာကျင်တိုင်းစာသုံးကျင်တိုင်းသုံးဖြုံးကျင်တိုင်းဖြုံးအဲ့လိုနေလို့ကတော့10နှစ်နေလို့လည်းဘာမှစုပြစ်မှာမဟုတ်ဘူးဒါကြောင့်အာလုံသားတို့သမီးတို့မှတ်လိုက်စမ်းပါအမေကပြောနေတဲ့စကားအဖေကပြောနေတဲ့စကားတန်ရောစင်ကဘာတဲ့ကအမေကိုစားအဖေကိုစားဘုံဘုံရှင်နေမင်းကလာပြီးပြောပေးနေတယ်လို့သဘောထားလိုက်စမ်းပါစုပြီးမှစာဘာတဲ့တော့ကြားရလားကြားပါဗျာဒါမှမကြားလည်းပဲမတ္တရအော်ယုံရှိတော့တယ်ကြားရမလားကြားပါဗျာနားနဲ့ကြားတာမလို့ခြင်းမူနှလုံးသားတွေကကြားပေးစမ်းပါအုံနောက်ထဲကကြားပေးစမ်းပါခေါင်းထဲကကြားပေးစမ်းပါရင်ပတ်ကြီးတွေကကြားပေးစမ်းပါမှတ်မိပါစေလို့ပြောချင်တာစုပြီးမှစာဘာပြောလဲစုပြီးမှစာပါဗျာ
อีสุบีมาซาณีไรปิ่มปิ่มปั้นปั้นขันပြီးတော့အလုပ်လုပ်ရတယ်เนาะအဲ့ဒါမိုးရွာလို့လည်းမနာရဘူးနေဘူးလို့လည်းမနာရဘူးနေမကောင်းနေလို့လည်းပဲမနာရဘူးအာမပြည့်မနေမို့နားလိုက်တယ်ဆိုလို့ချင်းဟာနားရရဲ့ပတ်စံမရတော့ဘူးအဲ့တော့ဒါအချိန်နေနဲ့ယင်းနေရတယ်။အိုမင်းယင်းရောခြင်းနေနဲ့လဲလှယ်ပြီးတော့မှရတဲ့ငွေအတပြား။ဟောယခုလိုဒါနဆိုတဲ့လူမှုတမ်းမှုတွေကတော့ဒါတသန်းတရာလုံးအတွက်ပါသွားရော။ဒါကတော့အကျိုးရှိတာပဲနော်။ဂုံရင်းဟာ၃မျိုးရှိတယ်။စားတောက်၃ဖြုံပြစ်လို့ဂုံနာက၁မျိုး။ရန်သူမျိုး၅ပါးရေမီမင်းနော်အဲ့ဒီမှာခိုးသူမချစ်မနစ်သက်တော်သူရန်သူမျိုး၅ပါးနှိပ်ဆက်လို့ဂုံသွားတာက၁မျိုး။ပေးလို့ကမ်းလို့လှူလို့တန်းလို့ကုံတာကတစ်မျိုးဘယ်နှမျိုးရှိတော့သုံးမျိုးပါဗျာ။ပြန်ပြောပါဦးမယ်သုံးလို့ဖြုံးလို့ကုံတာကတစ်မျိုးရန်သူမျိုး၅ပါးနဲ့ကြုံလို့ပျက်စီးသွားတာကတစ်မျိုးပေးကမ်းလှူတန်းလိုက်လို့ကုံသွားတာကတစ်မျိုးဘယ်နှမျိုးပါလဲသုံးမျိုးပါဗျာ။ gain သုံးလို့ဖြုံးလို့ကုံသွားတာပြန်ရသေးလားမပြောပါဘူးဗျာ။ယောဂါတောင်ရလေဦးမယ်ဟင်မတဲ့တာတွေစားမယ်လေနော်မဟုတ်တာတွေလျှောက်လုံးမယ်လေငွေရစေဝါတွေလုံးမယ်လေဟင်ပရိသတ်ကြီးယောဂမရဘူးလားမရပါဘူးအသက်မတူဘူးလားမတူပါဘူးမိဘတွေမျောလင်းချက်ရင်ကျိုးရမှာပါဗျာအဲ့ဒီလိုလုပ်ငန်းမျိုးဘယ်တော့မှမလုပ်ပါနဲ့နော်လောကကြီးမှာလေငါဘဝမထူးတော့ပါဘူးกว่าဆိုပြီးတော့တောက်ကြတယ်စားကြတယ်မွေးရစေတွေလုံးကြတယ်ဆေးဆွဲကြတယ်အင်းအဲ့ဒီလိုနော်တိုင်းပြည်အတွက်အဖိုးတန်တဲ့အရွယ်ကောင်းလေးတွေနော်အဲ့ဒါပန်းကောင်းညွန့်ကျိုးဆိုတဲ့အတိုင်းအညွန့်ကျိုးသွားကြတာသူတို့ဘဝကြီးလည်းပဲပရိသတ်ကြီးဘာမှအဖတ်ဆယ်လို့မရဘူးအဲ့ဒီမှာအခြေကွဲဆုံးတငွေ့ငွေ့တငွေ့ငွေ့နဲ့ခံစားနေရသူကတော့ယေရှုရှင်မိဘနှစ်ပါးပဲဗျာမှန်ကြရဲ့လားမှန်ပါဗျာငါသားလေးတော်ရေတွေနစ်ပါပြီကွာငါသမီးလေးတော်ရေတွေနစ်ပါပြီဆိုပြီးတော့အဲ့ဒီမှာမျောလင်းချက်တွေအကုန်လုံးသူတို့မှလေးရိုက်ချိုးခံလိုက်ရတယ်လို့နော်စိတ်နာကြီးစွာနဲ့တနှုံနှုံခံစားနေရတာဟာကြီးစုရှင်အမေနဲ့အဖေကိုယ့်ထက်ခံစားရတယ်လို့မှတ်ထား။ဒါကြောင့်မလို့မိဘနှစ်ပါးကိုကြီးစုမဆန့်နိုင်ရင်နေပါအောင်ကြီးစုမကမ်းမိအောင်စိတ်ဆင်းရဲအောင်မလုံးမိပါစေနဲ့အရေးမကြီးဘူးလား။မကြီးပါဘူးဗျာ။အေးဒါကြောင့်မလို့သားတို့သမီးတို့စည်းကမ်းရှိပေးပါ။စည်းကမ်းဆိုတာလူရဲ့တန်ဖိုးပါပဲ။အဲ့ဒီစည်းကမ်းကိုဖယ်ရှားလိုက်ပြီဆိုရင်တန်ဖိုးမဲတဲ့လူတယောက်ဖြစ်သွားလိမ့်မယ်။ခင်မိမိလေးပြောမယ်သားတို့သမီးတို့အမဘေးပါစီကံဆိုတာချုံနှောင်ထားတဲ့ကိုယ်ကိုတုတ်ထားတဲ့ကြိုးမဟုတ်ဘူးကိုယ်ကိုပရိသတ်ကြီးရင်ဟောလားစီကံဆိုတာချုံနှောင်ထားတဲ့တုတ်ထားတဲ့ကြိုးမဟုတ်ဘူးနော်ဒါဆိုရင်စီကံဆိုတာဘာလဲလိုရာခရီးကိုပြန်တန်းနိုင်ဖို့ရန်အတွက်အတောင်မှန်တက်ပေးတယ်လို့မှတ်ထားပရိသတ်ရဲ့စီကံဆိုတာကိုယ်ကိုချီနှောင်တုတ်ဆိုင်ထားတဲ့ကြိုးလားတောင်းမှန်လားတောင်းမှန်ကြိုးနေတဲ့ငှက်လိုရာပြန်နိုင်သေးလားစီကံမရှိတဲ့လူတန်ဖိုးရှိသေးလားရှိပါဘူးအဲ့ဒါကြောင့်စီကံဆိုတာခင်မိမိဥပမာလေးပေးလိုက်ကိုယ်ကိုတုတ်ထားတဲ့ကြိုးမဟုတ်ဘူးအဲ့ဒါလိုရာခရီးကိုပြန်တန်းနိုင်ဖို့ရန်အတွက်အတောင်မှန်တက်ပေးထားတာငှက်ကလေးတွေဟာဒီတောင်းမှန်နော်အဲ့ဒါရှိမှပြန်တန်းနိုင်တယ်ဒီတောင်မှန်ပြိတ္တကြီးရေကောင်းဖို့လိုတယ်အေးဒါကြောင့်မို့လို့လူတယောက်မှလည်းပဲစီကံကောင်းဖို့လိုတယ်စီကံရှိဖို့လိုတယ်ဒီစီကံသည်ကိုယ့်ရဲ့ဘဝလိုရာခရီးကိုပြန်တန်းနိုင်ဖို့ရန်အတွက်အတောင်မှန်တစ်ခုသာလျင်ဖြစ်တယ်လို့ဒီကနေ့သားတို့သမီးတို့နားလည်ပေးပါဒါဆိုလို့ရှိရင်အမေတို့မျောလင်းတဲ့သားကောင်းသမီးမြတ်တွေဖြစ်လာမှာပါအဖေတို့မျောလင်းတဲ့သားကောင်းသမီးမြတ်တွေပြိဿရေဖြစ်လာမှာပါဗျမာညရဲ့လောင်းနောက်တခါပြိဿရေစီကံဆိုတာကိုမလိုက်ခဲ့ဘူးဆိုရင်အဲ့ဒီပုဂ္ဂိုလ်ကပြိဿရေစီကံအရိတ်အောက်မှာမနေခဲ့ဘူးဆိုရင်စီကံမရှိခဲ့ဘူးဆိုရင်စားတဲ့တောက်တဲ့နေရာကစားဝိတ္တစားတဲ့နေရာကစသုံးနဲ့ဖြုံးတဲ့နေရာကစစီကံမရှိခဲ့ဘူးဆိုလို့ရှိရင်စီကံရဲ့အရိတ်အောက်မှာမနေခဲ့ဘူးဆိုရင်နောင်တဆိုတဲ့အရိတ်မဲကြီးရဲ့အောက်မှာပူပန်ရလိမ့်မယ်နောင်တဆိုတဲ့အရိတ်မဲကြီးအောက်မှာဘာဖြစ်ရမလဲပူပန်ရမယ်အဲ့ဒါကြောင့်မလို့အာလုံးတော်တာကောင်းသမီးမြတ်တို့အမေတို့အဖေတို့ကတန်ရောစင်ကဘာတွေကနေပြီးဆုံးမဩဝါဒပေးနေတယ်လို့ဒီလိုလေးနာယူမှတ်သားပေးပါအရှက်မရှိရင်အသက်မရှိဘူးတဲ့အာလုံးမှာအရှက်မရှိရင်မရှိပါဘူးခင်ဗျာ
ပြန်ပြောပါဦးအရှက်မရှိရင်အရှက်အကြောက်ဆိုတာလောကပါဠိတရားနှစ်ပါးအရေးကြီးတယ်အရှက်နဲ့အကြောက်ဘာနဲ့ပါလဲရှက်တယ်ဆိုတာအာကုသို့လုံးရမှာကိုရှက်တာကြောက်တယ်ဆိုတာကအာကုသို့ရဲ့အကျိုးကိုကြောက်တာပြန်နားတောင်းမယ်အရှက်အကြောက်ဆိုတာတစ်မျိုးစီပါတခြားစီပါရှက်တယ်ဆိုတာကမကောင်းမှုအာကုသို့လုံးရမှာကိုဘာဖြစ်တာလဲရှက်တာမကောင်းမှုအာကုသို့လုံးရင်အဲ့ဒီမကောင်းမှုအာကုသို့ရဲ့အကျိုးဆက်ကိုတော့ကြောက်ရလိမ့်မယ်ဘာဖြစ်လို့လဲဆိုးကျိုးတွေပေးမှာကိုတိရိစ္ဆာန်ဖြစ်တာကုသိုလ်ကြောင့်လားအာကုသို့ကြောင့်လားအာကုသို့ကြောင့်ငရဲကြတဲ့ဆိုတာကုသိုလ်ကြောင့်လားအာကုသို့ကြောင့်လားအဲ့ဒါအာကုသို့ရဲ့အကျိုးကိုကြောက်ရမယ်။ကဲပိဋ္ဌာကြီးဖြစ်သွားတယ်၊တရေကြီးဖြစ်သွားတယ်ဆိုတာကုသို့ကြောင့်လားအာကုသို့ကြောင့်လား။အာကုသို့ပါပဲ။ဒါကြောင့်အပေလေးပါးရောက်သွားတယ်ဆိုတာအာကုသို့လမ်းကသွားလို့ဘယ်လမ်းကသွားတော့အာကုသို့လမ်းကရှောင်နေတဲ့ပုဂ္ဂိုလ်တို့သည်ဘယ်ရောက်မလဲ။အပေလေးပါးကသို့ရောက်လိမ့်မယ်။အာကုသို့လမ်းကရှောက်တဲ့ပုဂ္ဂိုလ်တွေဘယ်ရောက်အပယ်လေးပါးဆိုတာပါလေငရဲတလိမ့်ဆန်ပိဋ္ဌာအတုရကေပြန်ပြောပါဦးအပယ်လေးပါးဆိုတာငရဲတလိမ့်ဆန်ပိဋ္ဌာအတုရကေအဲ့ဒီအပယ်လေးပါးကိုအာကုသို့လမ်းကြောင်းကနေလျှောက်တဲ့ပုဂ္ဂိုလ်တွေရောက်ကြတယ်တဲ့ကုသို့လမ်းကလျှောက်တဲ့ပုဂ္ဂိုလ်တွေကြတော့เนาะလူချမ်းသာနတ်ချမ်းသာဘဝမျိုးကိုရောက်ကြတယ်ဝိပဿနာလမ်းကြောင်းကလျှောက်တဲ့ပုဂ္ဂိုလ်တွေကြတော့နိဗ္ဗာန်သို့ရောက်ကြတယ်လမ်းကြောင်းဘယ်နှခု3ခုကုသိုလ်လမ်းရဲ့အာကုသိုလ်လမ်းရဲ့နိဗ္ဗာန်လမ်းရဲ့ဘယ်နှမျိုးတော့3မျိုးအာကုသိုလ်လမ်းကသွားရင်ဘယ်ရောက်မလဲအပေလေးပါကုသိုလ်လမ်းကသွားရင်လူချမ်းသာနတ်ချမ်းသာကောင်းရာသူဂတိလမ်းပေါ့ဗျာကောင်းရာသူဂတိအေးဝိပဿနာဆိုတဲ့ဉာဏ်လမ်းကသွားရင်တော့နိဗ္ဗာန်အဲ့တော့ဒုပရိသတ်များလမ်းကြောင်းကြီး3ခုရှိတယ်လို့မှတ်ထားလမ်းကြောင်းဘယ်နှခုလဲ3ပါပါအပေကိုရောက်သွားတဲ့လမ်းအပေလမ်းသူဂတိတို့ရောက်သွားတဲ့လမ်းသူဂတိလမ်းနိဗ္ဗာန်ကိုရောက်တဲ့လမ်းနိဗ္ဗာန်လမ်းလမ်းကြောင်းဘယ်နှခု3ပါပါအေးလမ်းကြောင်း3ခုရှိတယ်အဲ့ဒီလမ်းကြောင်း3ခုကိုတို့တွေရွေးချယ်ပိုင်ခွင့်မရှိဘူးလားเอ้ยွေးเฉยป้ายกวนอเส้นเส้นရှိနေတယ်ဟုတ်လားကိုကိုတိုင်းွေးเฉยပြီးတော့ကိုယ့်ရဲ့လုံးရက်တွေနဲ့ပြိတ္တာကြီးရေဟုတ်လားကိုလုံးဆောင်ချက်အတိုင်းရောက်လိမ့်မယ်ကိုလုံးဆောင်ချက်အတိုင်းရောက်လိမ့်မယ်ကုသိုလ်တွေကုသိုလ်တွေပဲလုံးသွားတယ်ဆိုလို့ရှိရင်ကောင်းရာသူဂတိပေါ့အာကုသိုလ်တွေလုံးသွားတယ်ဆိုလို့ရှိရင်တော့အပယ်လေးပါပေါ့ဝိပဿနာတရားတွေအထုတ်သွားတယ်ဆိုလို့ရှိရင်တော့နိဗ္ဗာန်ပေါ့ရှင်းရောရှင်းရလားမသိဘူးကဲလိုက်ဆိုလိုက်အပယ်လံသူဂတိလံနိဗ္ဗာန်လံဤလံသုံးသွဲသင်ရွေးချယ်ဖို့ရွေးချယ်ပိုင်ခွင့်အဆင့်စဉ်သင်လုံးရမှာရှိပါသည်အပေလံသူဂတိလံနိဗ္ဗာန်လံဤလံသုံးသွဲသင်ရွေးချယ်ဖို့ရွေးချယ်ပိုင်ခွင့်အဆင့်စဉ်သင်လုံးရမှာရှိပါသည်ဟောအဓိပ္ပာယ်လေးဘုံဘုံပြန်ပြောပြမယ်အပယ်လံနဲ့သူဂတိလံနိဗ္ဗာန်လံဤလံသုံးသွဲသင်ရွေးချယ်ဖို့ရွေးချယ်ပိုင်ခွင့်အစင်းစင်သင်လုံးရမှာရှိပါသည်ကဲသူများလုံးရပေါ်မူတည်တာလားကိုလုံးရပေါ်မူတည်သွားတာလားကိုလုံးရပေါ်မူတည်သွားတာပါဗျာဒါတဘာဝတရားကြီးရဲ့အဆုံးအဖြတ်ပဲတဘာဝဥပဒေပဲကိုယ်ကအာကုသို့ပြစ်မှုတွေကျူးလွန်ရင်တဘာဝဥပရေကပရိသတ်ကြီးအပယ်လေးပါးကိုချလိုက်မယ်။တဟဘာသာလူမျိုးဟုတ်လားယဉ်ကျေးမှုတွေနဲ့ဘာမှမဆိုင်ဘူး။ဘယ်နိုင်ငံကဘယ်လူမျိုးဘယ်အသားအရောင်ဘယ်ဘာသာဝင်မဲ့ဖြစ်ဖြစ်အာကုသို့လုပ်ရင်သူ့ရဲ့ဟုတ်လားဥပရေကအပယ်လေးပါ။အာကုသို့ရဲ့ဥပရေကပါလေအပယ်လေးပါ။
ကဲဘယ်ဘာသာဝင်ပဲဖြစ်ဖြစ်ဘယ်လူမျိုးပဲဖြစ်ဖြစ်လူပြူပဲဖြစ်ဖြစ်လူမဲပဲဖြစ်ဖြစ်ပြိတ္တရေဟာလားလူဝါပဲဖြစ်ဖြစ်ဘယ်လူလူမျိုးပဲဖြစ်ဖြစ်ဘယ်ဘာသာပဲရှိရှိသူရဲ့လှုပ်ဆောင်ချက်ကကုသိုလ်ကောင်းမှုတွေဖြစ်နေရင်အဲ့ဒါလူချမ်းသာနတ်ချမ်းသာဆိုတဲ့သူကတိလမ်းပဲတဲ့အာလုံပြိတ္တကြီးသဘောပေါက်လားဝိပဿနာတရားအားထုတ်ကြတယ်ဆိုလို့ရှိရင်အဲ့ဒါသူ့အတွက်ကတော့နိဗ္ဗာန်ရောက်ကြောင်းတရားတွေပဲတဲ့နိုင်ငံနဲ့မဆိုင်ဘူးလူမျိုးနဲ့မဆိုင်ဘူးတူအောင်ပြောလိုက်လုံဆောင်ချက်နဲ့ပဲဆိုင်တယ်ဘာနဲ့ဆိုင်လုံဆောင်ချက်နဲ့ပဲဆိုင်တယ်တချို့ကပြောတယ်ပရိသတ်ကြီးမြတ်စွာဘုရားဟောတဲ့တရားတွေအနိစ္စဒုက္ခအနတ္တမြတ်စွာဘုရားမဟောဘူးလားဟောပါတယ်ဟောတာတဲ့ဒါကြိုက်တဲ့သူလည်းရှိတယ်မကြိုက်တဲ့သူလည်းရှိတယ်ကြိုက်တာမကြိုက်တာဟာတေချာနာတောင်ဒါမိဘကနေပြီးပညာပေးဆုံးမခံလေးကိုဒါဘုံဘုံကတကက်ဓမ္မအနှစ်သာရလေးကိုဒါဟောပေးနေတာနော်မိဘရဲ့မေတ္တာအကျဉ်းနာပုံရိပ်တွေကိုဦးဇင်းတို့ဆက်လက်ပြီးတော့ဖော်ကျူးပြအောင်ပါပါယခုအစီအနှစ်ကိုဒုပရိသတ်များအရင်ပေးနေပါတယ်မြတ်စွာဘုရားကအနိစ္စဒုက္ခအနတ္တလို့ဟောပါတယ်ကဘာမှာပရိသတ်ကြီးဟောလားခံစားချက်ချင်းကလည်းမတူကြဘူးလေအယူဝါဒတွေကလည်းမတူကြဘူးလေအဲ့တော့ကြိုက်နှစ်သက်တာလည်းပဲမတူကြဘူးလေတချို့ကအချိုကြိုက်တယ်တချို့ကအချင်းကြိုက်တယ်တချို့ကစတာကိုမှကြိုက်တယ်ဟေးငါကတော့ခါတာမှကြိုက်တယ်ကွာအဲအမျိုးမျိုးမရှိဘူးလားရှိပါရဲ့အဲ့ဒီလိုပဲလေယခုဗုဒ္ဓတရားတွေကတော့အမှန်တရားတွေပဲဒါပေမဲ့ပရိသတ်ကြီးကြိုက်သူရှိတယ်မကြိုက်သူရှိတယ်မရှိနိုင်ဘူးလားရှိနိုင်ပါရဲ့ရှိနိုင်တယ်အေးကြိုက်တယ်မကြိုက်ဘူးဆိုတာသေချာနားထောင်ကိုကိလေသာရဲ့လှဲ့ခွဲကိုစိတ်ကကိုပရိသတ်ကြီးရေမကြိုက်နိုင်တာအနိစ္စတရားမှားလို့မဟုတ်ဘူးခင်ပရိသတ်ရဲ့အနိစ္စတရားမကြိုက်ခြင်းတော့နေပါဒါပေမဲ့ပရိသတ်ပေါင်းသူတော်ကောင်းတို့ငါကအနိစ္စလက်မခံလို့မကြိုက်လို့ဆိုပြီးအဲ့ဒီလူအနိစ္စနယ်မြေကလွတ်သွားတယ်လို့ရှိလားရှိပါဘူးသူလည်းအနိစ္စရောက်တာပဲမကြိုက်တာတာမကြိုက်တာအနိစ္စမရောက်ဘူးလားရှိပါဘူးခင်ဗျာတို့ပရိသတ်ရောကြိုက်ရဲ့လားတို့ပရိသတ်ရောကြိုက်ရလားဟင်မကြိုက်လဲဒါပဲပြောင်းလို့မရဘူးအမှန်တရားကပရိသတ်ကြီးကြိုက်လဲဒါပဲမကြိုက်လဲဒါပဲနော်အချိန်တိုင်းမှာမှန်တဲ့တရားပုံကိုယ်တိုင်းရဲ့အပေါ်မှာမှန်တဲ့တရားနေရာဒေတာတိုင်းမှာမှန်တဲ့တရားဘယ်တော့မှမပြောင်းလဲတော့တရားအနိစ္စတရားပြောင်းနေလို့ရှိလားရှိပါဘူးကြိုက်ရလားဟင်မကြိုက်လဲပြောင်းလို့မရဘူးဟင်ကြိုက်တယ်ဆိုလဲအနိစ္စပဲမကြိုက်လဲအနိစ္စပဲဒါပြောခြင်းလို့ပါပရိသတ်ကြီးမြတ်စွာဘုရားရဲ့တရားတော်တွေယုံကြည်လို့ဗုဒ္ဓဘာသာဝင်သူတော်စင်တွေတရားပွဲကြီးတောင်ကျင်းပါပူဇော်နေတာဘုံဘုံကသိပြီးသားပါပဲယုံကြည်ပြီးသားပါကြိုက်ပြီးသားပါနော်ဒါအထူးမေးဖို့ဖြေဖို့မလိုပါဘူးဒါဆိုရင်ဘာဖြစ်လို့မေးတယ်လဲဘာသာတရားရဲ့အစီအနှစ်ကိုဟုတ်လားပညာရှိပြီးပြီးအခြေခိုင်ခိုင်သုံးသပ်နိုင်အောင်လို့ယခုတင်ပြနေတာအနိစ္စတရားဒုက္ခတရားအနတ္တတရားဒါအရှိတရားနဲ့အမှန်တရားတွေအဲ့ဒါကိုမြတ်စွာဘုရားကနော်ဟောလိုက်တယ်ဒိဋ္ဌိဆရာကြီး6ယောက်ကလည်းပဲမြတ်စွာဘုရားစပွင့်တော့ခစ်ပြိုင်မှာဂိုင်းဆရာကြီး6ယောက်ကလည်းအကြီးအကျယ်နာမည်ကြီးပြီးတော့ဖျားမပွင့်ငင်ကလေးကသူတို့ကအရင်သူတို့ကိုသူတို့ဖျားဆိုပြီးအမြေခံပြီးတော့အတ္တဝါဒကိုထူထောင်ပြီးတော့ဟောနေတာအာနောက်ဟိုဆရာကြီးတယောက်ကလည်းပဲသူပြောတာတွေမှားတယ်ငါပြောတာမှအမှန်ဟောပေါ်လာပြန်ရောသူကလည်းဒဇင်ထောင်လိုက်တယ်အာနောက်ဆရာကြီးတယောက်ကလည်းပဲဟုတ်လားဒဇင်ထောင်လိုက်ပြန်ရောတူအောင်ချုံလိုက်မိစ္ဆာဒိဋ္ဌိဂိုင်းကြီး6ဂိုင်းလောက်အဲ့ဒါထင်းထင်းရှားရှားပေါ်ပေါက်ခဲ့တယ်တဲ့အဲ့ဒါတွေအကုန်လုံးကအတ္တဝါဒတွေကြီးပဲဘာဝါဒတွေလဲမြတ်စွာဘုရားကပွင့်လာတော့ဟဲ့အတ္တမဟုတ်ဘူးအနတ္တကိုယ်စိုးကိုပိုင်ကိုဖြစ်ခြင်းနဲ့ဆိုတာဘာတကူမှဘယ်သူမှမဖြစ်နိုင်ဘူးမင်းတို့အတ္တလို့ပြောနေတဲ့သူတွေလည်းမဖြစ်နိုင်ဘူးဟာမြဲတယ်ဆိုတာဘာမှမရှိဘူးအနေစာမင်းတို့မကြိုက်တဲ့သူတွေကစပြီးအနေစာရောက်မှာငါဖရားလည်းအနေစာရောက်မှာပိစိကဗုဒ္ဓယဟန္တာလည်းအနေစာရောက်မှာနော်အက္ခသာဝကမဟာသာဝကဘယ်ပုဂ္ဂိုလ်ပဲဖြစ်ဖြစ်ခန္ဓာယုံနိုင်ရှိသူတိုင်းအနေစာနဲ့လမ်းဆုံးရလိမ့်မယ်မကြိုက်လဲဒါပဲကြိုက်လဲဒါပဲလက်ခံလဲဒါပဲလက်မခံလဲဒါပဲငါဘုရားကလက်ခံဖို့ဟောတာမဟုတ်ဘူးကြိုက်ဖို့ဟောတာမဟုတ်ဘူးအမှန်တရားကိုသ
ตายันเปญญาติสิกะตะวางาโกไรติตะโลงาโกไรโทท้วนติตะโลตินุตะฤติอองาโทขะเนมีกะลุกะวีตินุตะฤเลเปลุเหมี่ยวอองตันตระเวโหกะมางาพะยากูเหมี่ยวเกวีตินุตะฤเลเปกูเหมี่ยวโพยันอะตั่วงาพะยากะดียีย้วยเจ็ดเนฮ้อดาวามีบะเนตาตะมีหลูตะบอทาบีเมษวะพะยากะตูติรอมูเมนอมูเกเรตะยาฤโกอาลุงตระวาฤติจาอะบาซิ เมียนญาวาสิไล่นาจินตองอัธรดอมูนายญาวาสิไล่นาจินตองในอดเวจองทุกข์ตันตระกะอปิไดลุ่มหยอดดอมูนายญาวาสิอิติอิโตยีเวปิโรมาอิมันตมะเดตนะยะกุฮ้อปะเดตมะกะราเดตนะรอโกเตติติก้องซวนมะตวยฮ้อจารอมูเกบะเวตะดี အဲ့ဒါဗုဒ္ဓမြတ်စွာဘုရားကပရိသတ်ကြီးဝါရအတ္တဝါရတွေလွန်မှုနေတဲ့ခေတ်ကြီးမှာပရိသတ်ကြီးမြတ်စွာဘုရားကရှင်းပြပြီးတော့ပွင့်ပေါ်လာရတာဒီမှာမြတ်ဗုဒ္ဓရဲ့တရားတော်တွေကသင်တို့မကြရင်သာရှိရမယ်တဲ့လက်မှတ်ခံရင်သာရှိရမယ်တဲ့ဒါပေမဲ့ဒီအမှန်တရားတွေကတော့ရှင်းရှင်းကပါကပါတော့ငါလည်းပဲ ဒီတိုင်းပဲအခုလဲဒီတိုင်းပဲနောင်လဲဒီတိုင်းနေမှာပဲလို့မြတ်စွာဘုရားကဟောခဲ့ပါတယ်ဗျာနောက်တစ်ခါကံကံဤအကျိုးတရားကိုမြတ်ဗုဒ္ဓကဟောတယ်ကုသိုလ်သည်ကောင်းကျိုးပေးတယ်ဆိုတာတဘာဝအကုသိုလ်သည်မကောင်းကျိုးပေးတယ်ဆိုတာတဘာဝဤဒီကံတရားတွေကိုမှဟောလားညံထားနဲ့ဖြတ်ပြီးတော့နိဗ္ဗာန်ကိုမျက်မှောက်ပြုတ်နိုင်ဖို့ရန်အတွက်ကတော့ วิปัตตนาอลุ่มมาตะบาอัจฉาไม่ရှိဘူးလို့မြတ်စွာဘုရားကပရိသတ်ကြီးရေအဲ့ဒီလိုဓမ္မရတ္တအစီအနှစ်ကိုအမြင့်ဆုံးထားပြီးတော့ဟောကြားပေးလိုက်ပါတယ်ဒါကြောင့်တို့တွေအားလုံးလည်းပဲဒီလမ်းကြောင်းသုံးခုတည်းကပဲရှောက်လန်းနေရတာဟုတ်လားအာကုသိုလ်လမ်းရှောက်မရင်အပယ်လမ်းသွားနေတာပဲအာကုသိုလ်ဟုတ်လားလုတ်တဲ့ပုဂ္ဂိုလ်အပယ်ရောက်မယ်ဟေးဟုတ်လားကုသိုလ်လမ်းကြောင်းကရှောက်သွားရင်ကောင်းရာသူဂ
lango, doani dabe, kain tadanane, chone, kijima, amiru, apiruga, dogo, piusu, piu tangelo, no, duro, dide, dade, no, atinyane go, pigere, dojando, payane, duyare, deyane, duyare, dangane, duyare, gudo, agudo, mantiare, pawatandra, lanjauniba, yaku, chisan, dilo, deyamuri, nalayaro, diduavi, juiche, bangu, mashibula. Tari egolo tumya bo mudirala ko bo mudirala. Era jang ko ye se gile go si gan pong ka bi akudo lan choja madwa ba si ne. Neiban lan ti bao ya on dwa zan ma. Kimi mi le bio a ye no kudo eri ya bien ba yao madwa ba si ne. Hoda mo la. Pong ke so ro pong za ga le bio bi ya la. Kudo eri ya bien ba. Mayau sini, kudo area bimba yau dua lusi yang ano era abai liba yau dua mabe. Dabo bau deh no? Ke begong iyo telefon selu ya di la. Era kudo be magong di ne, no? Kudo be magong di ne, duga di ne satu aye piat dua me, neiba ne, no? Satu aye piat bi lau lau selu go mayau be piat dua me. Dabo bau jawi la. เฮ้ยสมาอวารากันเลยเดี๋ยวเราสวดเดินเลยอบีเนาะถ้าจะสวดอะไรอเบลังตุกติลังนิบันลังอิลันตงด้วยติยุ่ยเชโบยุ่ยเชไปงเวอเส้นเส้นเส้นเลวยามาชีบาดี แต่ประเดี๋ยวตุ้มยาเลวยาเนี่ยมูดีราลาโกเลวยาบ่มามูดีราลาถ้าส่วนยันตาโรตมีโรโกเสกโกเสบีโรโกบ่อาโกตีทองโรโกโกโกตาผิวเปลี่ยนไหลบาร์โรโกลังโกมาไปมีบาสินเนโกลังโกไปเด็บบ่กุเรียเสดวาลุยาดีเอล่ะมายาไหนโนบูถ้าจะมุโลฮัลลาโกลังโกเลยไปมาเปียบาสินเน กูว่าหลังจากนี้ไปบิดอเชี่ยกันเนี่ยยาวลูกบ้านใดนั้นนี่เนี่ยวิโสยน์น้าวลูเรกูเลยด้วยขอบาเชี่ยกันลูกเลยอุจจาร์บีบาลีลีซาซาเสสันไลซันบาหลังจากผมมาไปมีบิดอมันเนี่ยไล่บ้านเนี่ย
ရှိကလူကိုလည်းလေးစားပါကိုနောက်ကလူကိုလည်းပဲပရိသတ်ကြီးလက်တွဲခေါ်ပါအလုံးစားဝင်နေရေးဝန်းစားရေးပြည်လေးအောင်ဆိုပြီးတော့တို့နိုင်ငံသားမှာလာပြီးတော့နေနေကြတဲ့တိုင်းရင်းသားညီကိုမောင်နှမတွေကိုလန်းကိုလည်းမပိတ်မိပါစေနဲ့ဘုံဘုံပြောတာမှတ်ထားနော်အမေတို့အဖေတို့ရဲ့ဆုံးမစကားတွေလို့မှတ်ပေးပါကိုလန်းကိုလည်းမပိတ်မိပါစေနဲ့ ကိုရှိမှလူရှိတာကိုလည်းပဲတတိယပါငါတတ်တယ်ငါမြတ်တယ်ငါမှန်တယ်ဆိုပြီးပရိသတ်ကြီးအတ္တမာနာတွေလည်းမထားလိုက်ပါနဲ့ကိုယ့်ရဲ့သားတဲ့သူတွေလည်းရှိပါတယ်ကိုယ့်ရဲ့နှိမ့်ကြတဲ့ပုံကိုယ်တွေလည်းရှိပါတယ်ဒါကြောင့်ပရိသတ်ကြီးရေကိုနောက်ကလူကိုတွဲခေါ်ကိုရှိရသူကိုလေးစားကိုကိုကိုတန်ဖိုးထားဒါမှသာလျှင်မိဘဆရာကျေးဇူးလည်းဆက်နိုင်မယ်သာသနာလည်းပြုနိုင်မယ်ပေါ့မှန်ကြရဲ့လား သူတစ်ပါးကိုမနာလိုလို့ဝန်တိုလို့သူတစ်ပါးကိုပိတ်ဆို့မိရင်ကိုယ့်ရဲ့ဟာလာတက်လန်းနေလေပဲပြန်ပြီးတော့ပိတ်သွားမှာပဲအားလုံးပရိသတ်ကြီးသဘောပေါက်တယ်မဟုတ်လားပေါက်ပါပါဒါကြောင့်ဒီနေရာမှာသားတို့သမီးတို့မှတ်လိုက်စမ်းပါအောင်မြင်သူတွေလောကမှာရှိပါတယ်ဇီဝရေးအောင်မြင်သူတွေပညာရေးလောကမှာအောင်မြင်တဲ့ပုဂ္ဂိုလ်တွေမရှိဘူးလားရှိပါပါဘုရားအောင်မြင်သူတိုင်းဟာသေချာနားထောင် ကိုယ့်ထက်ပိုးတော်လို့မဟုတ်ဘူးနော်အောင်မြင်သူတိုင်းဟာကိုယ့်ထက်ပိုးတော်လို့မဟုတ်ဘူးကိုယ့်ထက်ကြိုးစားလို့လို့မှတ်လိုက်ပါကိုယ့်ထက်ပိုးတော်လို့လားကိုယ့်ထက်ပိုပြီးကြိုးစားလို့လားပိုးတော်လို့ပါဗျာအေးအဲ့ဒါကြောင့်မလို့ဟုတ်လားအားလုံးယူသားမှုကိုအရင်တီးကြိုးစားတော်မူကြပါကိုယ်လည်းအောင်မြင်ဖို့အခွင့်အရေးရှိတယ်ဆိုတာကို မမေ့ပါနဲ့ဒါကြောင့်ဒသနစကားလေးတစ်လုံးပေးမယ်ကြိုးစားသူနာမှာအောင်မြင်မှုရှိတယ်ဘယ်နာမှာပါရှိကြိုးစားသူနာမှာပါဗျာအေးပြန်ပြောပါဦးကြိုးစားသူနာမှာအောင်မြင်မှုရှိတယ်မကြိုးစားတဲ့ပုဂ္ဂိုလ်တွေအောင်မြင်မှုရနိုင်ပါမလား ဒါကြောင့်မလို့ကြိုးစားပါကြိုးစားသူရဲ့နာမအောင်မြင်မှုရှိတယ်နောက်တရားဒသနာလေးတစ်လုံးပေးခြင်းသေးတယ်စေတနာကောင်းသူအတွက်နေရာကောင်းရှိတယ်စေတနာကောင်းသူအတွက်နေရာကောင်းပါဗျာစေတနာကောင်းသူအတွက်နေရာကောင်းပါဗျာအေးဒါကြောင့်မလို့စေတနာကောင်းကောင်းထားပြီးတော့အလုပ်လုပ်ပါကြိုးစားပါအလုပ်ရှုံးတာအဖြေရှာလို့ရနိုင်တယ်စိတ်တက်ရှုံးသွားရင်အဖြေရှာလို့ မရနိုင်ဘူးဒါကြောင့်ဖယ်သောကာမစိတ်တက်မကြစေနဲ့ဖယ်သောကာမကိုယ်စိတ်ကိုအရှုံးမပေးနဲ့ကိုယ်စိတ်ကိုစစ်အဲ့ဒီစိတ်ကလေးကိုအကောင်းဆုံးဖြစ်လာအောင်စီကန်းဆိုတဲ့ဘောင်လေးနဲ့ခတ်ထားအေးဒီစီကန်းသည်ကိုယ်ကိုမလှုပ်နိုင်အောင်ဟောလာချီတုတ်ထားတဲ့ကျိုးလို့မမြင်ပါနဲ့လိုရာခရင်ပြန်တန်းနိုင်ဖို့ရန်အတွက်စီကန်းဆိုတာငါဘဝရဲ့တောင်းမှန်တစ်ခုပဲလို့သားတို့သမီးတို့နားလည်ပေးပါ
ဒါကြောင့်မိဘဆရာကတော်တဲ့နေရာမှာသားတို့သမီးတို့ရဲ့ဟောဒီလက်ဥဒဇုံဟာတန်ဖို့ရှိတဲ့လက်ဒဇုံစီကံရှိတဲ့လက်ဒဇုံတာဝန်ကျတဲ့လက်ဒဇုံပရာဟိတလက်ဒဇုံသာသနာပြုတဲ့လက်ဒဇုံဖြင့်ရှေကိုကတော့နိုင်ပါစေမညရဲ့လောင်းသာဆိုလို့ရှိရင်တော့မိဘကိုလည်းကျေးဇူးဆရာရောက်ပါလိမ့်မယ် ပြပြီးတော့မြနောက်ပြန်မလာသလိုပါပဲပရိသတ်ရေကုံသွားတဲ့အချိန်ပြန်ဝင်လို့မရသလိုပါပဲပြောပြီးတဲ့စကားပြန်နှုတ်လို့မလွယ်သလိုပါပဲကွယ်လွန်သွားတဲ့မိဘတွေအစာပြန်ထိုးလို့မရနိုင်ဘူးဒါကြောင့်ဒီကနေ့ကျေးဇူးရှင်အမေရှိသေးတယ်ဆိုရင်အမေနဲ့ပတ်သက်တဲ့ကုသိုလ်တွေဦးစားပေးပြီးရအောင်ယူလိုက်စမ်းပါ အဖေရှိသေးတယ်ဆိုရင်အဖေနဲ့ပတ်သက်တဲ့ကုသိုလ်တွေရအောင်ယူလိုက်စမ်းပါဦးစားပေးပြီးတော့ပရိသတ်ရေယူလိုက်စမ်းပါအမေရဲ့အမေဆန္ဒလေးပြောပေးစမ်းပါသားတို့သမီးတို့ဖြည့်ပေးခြင်းလို့ပါအဖေဆန္ဒလေးပြောပေးစမ်းပါအဖေရဲ့ဆန္ဒလေးတွေကိုဖြည့်ပေးခြင်းလို့ပါလို့အဲ့ဒီလိုပရိသတ်ကြီးရဲ့အမေရဲ့နှလုံးသားလေးငြိမ်ချမ်းသွားအောင်အဖေရဲ့နှလုံးသားလေးငြိမ်ချမ်းသွားအောင်သားတို့သမီးတို့ကပူ
Adabidu Ubatana, Take Mingala Daya Ase Bave Yellow, Bagawa Bono Chopa Degan, Tabinu Payasin Guru Miandi, Abadi Gonzo Madui Hojaro, Muge Bave the D.
Jago Mibago, a me beauty or dodery, Ludalon, Dudalon Pilavi, Pinya Daji Pilavi, Pada Yen Jemu, a me ne de gole yavi, Jizan, a medo, a pedo, Soma Dwale de Zagariha, Miso Bamale, Yadimu Yavo, Pada de Yaye, a sea and nit de goleve, dodery, digwen yalai be, Alo, Aloha, Anesa Doga, Anadane, Niara, Pijinja, Miba, Madigi, Gumadigi, a me sandali, a pea sandali, Pip Bibo Yan. Domian Lemoniva Nelu Daru the Midogo Breda Ye Dribedia Hoja Jemare Kuye Aboma Danyozin Jima Lare Danyozin Gavarega Amine Apiva Manya Elam Sierra Garunare Dadami Sierra Gugu Adanazoha Amine Apive Nada a senior can like Chenet, Daru, the middle, Benine, Massenia, Zajemu, Sura, Miba, Nababa Chandaro, BD, Breda, Chandaro, Valero, Dadami Chanda, ye, one Adazo, BD, a pit so do ha, Miba, Nababe, no, Dajamulu, Senero, Garuna, Chandaro, BD. Megan say a bit never, Daru the middle, yeah. Say it, Garuna, Chandaro, BD. Pagan say a bit never, Daru the middle, yeah. Miba a ye go home. Gong do sole, imia get vare. So that Dadami a dwelle, chamie get vare. A me so de miado de be. Malemachim, muile mui. Ele e nui le nui loga ma ame sora sisi bau bau di diau teva ape sora sisi bau bau di diau teva ye mashire ngaye ape mashire daye ame mashire daye ange machi nyunwan lavavi ye mashire nga ange yavi bo ame pe mashire dadami de leve digene ange yavavi A me season came in Jena, a page season came in Jena, Sana Yuya, Amigo, don't be a Jesus, Salo Buzu, Javazola, Daru, the middle, yeah, a pego, don't be a Jesus, Salo Buzu, Javazola, do, Shwimimaga, Diana, Nigo, Maunamaru, yeah, Digani, a middle, a pedo, O Javavi, O Nijavavi, Bawa, Niway, Jane Caesar, do, Yaw Nijavavi. Ninyo ye no aange, ame ovi bo daye. Ninyo ye no aange, ape ovi bo daye. Yagu chen so ame oma, yagu chen so ape oma. Awe ma dwa biro nijare, tainanga ma dwa biro nijare. Ho awe dhaniya ma dwa biro alo lo nijare. Dari damire go, luanye adwe bo. One lo, a middle, a pedo, Munia Babi, Daro, the middle, yeah. Payashi Gora and Daro, the middle, Nigon Jamashi Valiza, Asaza Ayaya, Asimbi Valiza, so we do. The Yema, Mapiape, Miji, the Zenga, Yede, the Twin Twin, Sine, the Lo, Yanaji, Mashi, Buddha, like the Meda, Yedinas of Yang Bido, Dada Mida, Ye, Aboma, Meda, Garuna, Jima, Zwane, Danyo, Zengabarega, a middle, a pedo, ga. Amiran su down nile yet ba, Amiran undariya nile yet ba, Ku adwe do a chiso, Gababo ma, mute me yi diyawa, ami babe, Ku adwe a chiso, Gababo ga, Hala, Amiota yi diyawa, Jesus, api babe, Ige do tayo zinji malare tayo zingabare ga, Jesus, ami ne api go, Dome din tagong damimia do di, On the tato ma pyong pyo mangula yo yue, Karomya no leso muga, Shikho buzoro muja gongya dadi. Jesus ji malare miba naba loga ji de ga magwe pyao khin along taru tami ro ji ko maung nam ro ye pat lai san ba ame ne patat de ku do ame shi dong ya aung yu lai ba aphe ne patat de ku do aphe shi dong ya aung yu lai ba ame ma shi ma ame ye san da le ri phit pe chin lo ame ne patat de ku do ri ya chin lo
ပရိသတ်ကြီးဖြစ်နိုင်ပါဦးမလားဖြစ်နိုင်ပါဘူးဗျာအဖေမရှိတော့မှအဖေရဲ့ဆန္ဒလေးတွေဖြစ်ပေးခြင်းလို့အဖေနဲ့ပတ်သက်တဲ့ကုသိုလ်တွေရခြင်းလို့ဆိုလို့ဖြစ်နိုင်ပါဦးမလားကိုယ့်ရဲ့အပေါ်မှာတန်ရုံးစင်ကဘာတွေကဂျေဇုအကြီးမှဆုံးမိပါနှစ်ပါးစစ်စစ်ပေါက်ပေါက်အမေကလည်းတယောက်သေးအဖေကလည်းတယောက်သေးဒီအမေကွယ်ပြောက်သွားရင်အစားထုတ်လို့ရအောင်မလားမရနိုင်တော့ဘူးဒါကြောင့်နှစ
ပြီးတော့ဖြစ်ပြီးတော့ဗရိသတ်ကြီးကန်စိုးမုံမောင်ကြလို့အမေဆိုးအဖေဆိုးနဲ့တွေးခဲ့ရင်တောင်မှအမေကိုလက်ညှိုးထိုးလို့အပြစ်မတင်လိုက်ပါနဲ့အဖေကိုလက်ညှိုးထိုးလို့အပြစ်မတင်လိုက်ပါနဲ့ငါရဲ့ကံကြမ္မာအကြောင်းမလှလို့ပဲလေလို့အောင်းမေပြီးလူဖြစ်အောင်မွေးပေးခဲ့တယ်မွေးကျေးဇူးတွေကိုပဲထောက်ထားပြီးတော့သင်္ဘုံခြေလိုက်ပါတော့ အမေမရှိမှအမေကိုတန်းတာအဖေမရှိမှအဖေကိုတန်းတာနေလို့တော့ဖြင့်အဘိုးပါပဲဒါကြောင့်လေအမေမရှိလည်းရင်လားအဖေမရှိလည်းရင်လားရွှေတိစင်းစိအောင်တော့အမြင်သာအသွင်ဆန်းပေလိမ့်နန်းတော်ကြီးအယုတ်အေးမှတ်ထားပါသားတို့သမီးတို့အမေဖေမရှိတဲ့ရွှေနန်းတော်ကြီးဟာပကြီးအယုတ်ရေးသားတယ်လို့အသက်မဝင်တော့ပါဘူး အမေဖေကိုအိမ်ဦးကမှာတင်မထားလိုက်ရရင်ကိုသုံးတက်တိုက်ကြီးနဲ့ပဲနေရနေရငါးရတ်တိုက်ကြီးနဲ့ပဲနေရနေရအိမ်ဦးကမှာမိဘနှစ်ပါးတင်မထားလိုက်ရတဲ့အတွက်ကြောင့်ဒီအိမ်ကြီးဟာကို့အတွက်ပကြီးအယုတ်ရေးထားတယ်လို့အသက်မဝင်တော့ပါဘူး။ဘာဖြစ်လို့လဲစဉ်းစားကြည့်လေမိဘအိမ်မှာတို့နေကြရတယ်လေမိဘအိမ်ဟာဘယ်လိုအိမ်မျိုးပဲဖြစ်ဖြစ်အောက်ထစ်ဆုံးမိုးမလုံးတဲ့အိမ်ပဲဖြစ်ပါစ
ပါမညာရလာဆောင်းနှင်းကာလမှာပရိသတ်ရေဘလောက်ပဲချမ်းချမ်းเนาะတာသမီးကိုနှွေးထွေးစေခဲ့တာမိဘနှစ်ပါးဗျာဟုတ်လားဆောင်းမရှိရင်တောင်မှာတပတ်စုပ်ကလေးနဲ့ပတ်ချုံပေးလို့တာသမီးကိုနှွေးထွေးစေခဲ့တာကျေးဇူးရှင်မိဘနှစ်ပါးပါပဲဒါကြောင့်လေငွေမရှိရင်နေစမ်းပါစေ အမေရှိရင်ငါပြောတယ်ငွေမပေါ်ရင်နေပါစေအမေပြောရင်ငါပြောတယ်ငွေမပေါ်ရင်နေပါစေအဖေပြောရင်ငါပြောတယ်အမေကိုအဖေကိုငွေနဲ့ဝယ်လို့မရနိုင်ဘူးဒါကြောင့်လေအမေရှိနေအောင်မဲဆိုရင်ပေါ့အဖေရှိနေအောင်မဲဆိုရင်ပေါ့စိတ်နေမရှိရင်နေပါစေတော့ရွှေတွေမရှိရင်နေပါစေတော့အစင်ဗလာမွဲလို့သေးတော့လေတဲကိုကလေးအေးရိတ်ငြိမ်ပါ ခွဲမလို့နိုင်ဘူးဆွဲညွတ်ခဲ့အမေနဲ့အိမ်ခွဲမလို့နိုင်ဘူးဆွဲညွတ်ခဲ့အဖေနဲ့အိမ်ငြိမ်တဲ့မြဲအလားတရားတာမီအိမ်တာအဘအိမ်ပရမယာမရှိစိတ်မစီးလေမမိန်မြစ်တာတကူကြောင့်ယိုး၍မသွားမိဘမေတ္တာယိုးတယ်လို့ရှိလားရှိပါဘူးဗျာဘယ်တော့မှမယိုးပါဘူးဗျာပြောင်းလဲတယ်လို့ရောရှိလား ဘယ်တော့မှမယိုးနိုင်နဲ့မေတ္တာဘယ်တော့မှမယိုးနိုင်နဲ့မေတ္တာအယောင်မဆိုးတဲ့ဖြူစင်နဲ့မေတ္တာတန်ရောစင်ကဘာတဲ့ကမိဘနှစ်ပါးပါဒါကြောင့်အမေရှိနေမဲဆိုရင်အဖေရှိနေမဲဆိုရင်ကိုယ်အတွက်စိတ်နေရွှေတွေမရှိရင်နေပါစေတော့အမေရှိရင်အဖေရှိရင်ကိုယ်အတွက်ရေရနာတစ်ပါးရှိနေတာပါပဲဒါကြောင့်တန်ဖိုးကြီးမလာတဲ့ဘယ်တော့ခါမှမယိုးနိုင်နဲ့အနန္တမေတ္တာပိုင်ရှင်ကျေးဇူးရှင်မိဘနှစ
สบุไดมาอภิญญิปยายะยินอปุไลพยาเวรณีกาฤเนลุไดมาอเมสิจะอบาเรลุไดมาปริตัยอเมไม่ศีอยู่ล่ะไม่ศีครับไม่เยไม่ยาไปเฮลีฤจะเอาอติยชะอภิไม่ติดาวมาอเมรอศีเด้เปียชิดระเวเกปิฤษาอเมแลอเมบาเว อาจารย์เดียอาชีมวยตรองซาอเมเลอเมบาเวอจุยจุยลาเรสีเดมาอเมเลอเมบาเวตาตมีฤจีตวาสีโรลุสีบัวอถุยฤเสยชวยปรมญาเอมีกาเนงวยราอมวยปีไหนมาอเมมโหบาวยายเนเนเตอดวนเลกิโลเอนิเสยาดูเปลุปีเกบาดี
အယိုဟင်တပည့်စီဝေထမေရေအတူတူတော့ဘိုင်းမောင်တော်လေတူတူရှင်တော်မရှိခြုံစရာဆောင်မရှိခင်းအိပ်စရာဖျားလည်းမရှိလို့ရှင်ကိုသွေးလူအတူတူကြဘိုးကိုသွေးလူအတူတူအပူကိုမျှဝေခံစားဒုက္ခကိုပုံမူလေးနဲ့စေပညာအမွေမွဲတော်လေအမေဟာအမေပါပဲလေအဖေဟာအဖေပါပဲလေလောကမှာပရိသတ်ကြီးအမေဟာအမေပဲအမေနေရာဘယ်သူမှအစာဝင်လို့မရဘူးပြည့်တစားပဲဖြစ်ပါစေအမေဖြစ်ချင်လို့ဖြစ်ရတာမဟုတ်ပါဘူးသားတို့ရဲ့ဘဝရှည်ရည်မျောတွေးပြီးသမီးတို့ရဲ့ဘဝရှည်ရည်မျောတွေးပြီးအမေဟာဘဝကြီးကိုမြုပ်နှံလို့နောင်တစ်ချိန်မှာမင်းတို့အမွေကမင်းတို့အမေကပြည့်တစားกว่าနောင်တစ်ချိန်မှာသားတွေသမီးတွေကြီးလာလို့မင်းတို့အမေကပြည့်တစားလို့အဲ့ဒီလိုလက်ညှိုးထိုးပြီးကဲ့ရဲ့ရင်တောင်မှသားတို့ရဲ့သမီးတို့ရဲ့အမေရဲ့ဘဝကြီးကိုရင်းပြီးတော့သားတို့ရဲ့နှောင်ရည်သမီးတို့ရဲ့နှောင်ရည်အတွက်စိတ်အေးရအောင်အမေသူများရဲ့တရွေးကွက်မှာပက်လက်မျောခြင်းမျောပါစေတကယ်တော့အမေဟာလေဘယ်ဖြစ်ချင်ပါမလဲသားတို့သမီးတို့ရဲ့သားသမီးအတွက်အမေရင်နာနာနဲ့ရင်းနှီးကြရတာပြီးဆက်ကြရတာဆိုတာနောက်တစ်ချိန်မှာသူများတွေကပြောလာရင်တောင်မှသားတို့နားလည်ပေးပါသမီးတို့နားလည်ပေးပါဆိုပြီးအမေဟာပြိတ္တရဲ့ရင်ထဲကအတန်နေနဲ့ပြောသွားတာပါဒါကြောင့်ကိုယ့်ရဲ့အမေဟာအောက်ထစ်ဆုံးပြည့်တစားပဲဖြစ်ပါစေအမေဟာအမေပါပဲတရောင်စာမာကြီးဖြစ်ခြင်းဖြစ်ပါစေကို့အမေဟာပြိတ္တရဲ့အမေပါပဲစင်ရဲ့လုံးတော့အလုံးမရှိလို့လောက်ไก่မစားနိုင်လို့ဘယ်လိုပင်အောက်တန်းကြတော့ညာလဲပဲသားသမီးကိုတော့အငတ်မခံဘူးဒါကြောင့်မလို့ဟာလာအင်ကြီးရှင်တို့ဆိုပြီးတော့အိမ်တကာလမ်းတကာလှည့်လည်ပြီးတော့တောင်းသားလေးကိုကြွေးသမီးလေးကိုကြွေးနောက်ဆုံးဘုန်းကြီးเจ้าရှိလာတောင်းဆွမ်းညံကွညံလေးပဲရရဩသားတို့သမီးတို့မငတ်ရင်ပြီးရောဆိုပြီးတော့တောင်းကြွေးခဲ့တဲ့တောင်းစားမာကြီးဖြစ်နေပါစေအမေဟာအမေပါပဲဗျာအဲ့တော့အကျွေးတွေပြည့်နေတဲ့ဈေးတယ်မာကြီးဖြစ်ခြင်းဖြစ်ဆန်းပါစေစာမတက်ပေမတက်တော်သူယိုယိုအာအာကြီးဖြစ်ခြင်းဖြစ်နေဆန်းပါစေအမေဟာအမေပါပဲအမေစာမတက်ပေမဲ့သာသမီကိုပြုစုတတ်ပါတယ်ဗျသာသမီကိုချစ်တတ်ပါတယ်ဗျသာသမီးကိုပညာပြည့်ဝနှလုံးသားလှအောင်အသိပညာတွေအတတ်ပညာတွေတော့ပေးတတ်ပါတယ်အမေစာမတတ်ပေမဲ့သာသမီးရဲ့နှောင်ရည်တော့မျောတွေးတတ်ပါတယ်ဗျဒါကြောင့်မလို့ဒီကနေ့သားတို့သမီးတို့ငါအမေဟာပညာမတတ်တဲ့မျိုးသမီးကြီးပါမိန်းမကြီးပါဆိုပြီးတော့အထင်သေးအမြင်သေးနဲ့လည်းမဆက်ဆံလိုက်ပါနဲ့အဖေတို့ရဲ့အပေါ်မှာလည်းပဲဒီအတိုင်းပါပဲဗျဒါကြောင့်လေစဘုတ်တိုင်းမှာအဖြစ်ကြီးပြရရရင်အပူလိုက်ပြဝေဒနိကာတွေနဲ့လူတိုင်းမှာအမေရှိကြပါရဲ့မရေမရပဟေလီတွေကြောင့်အသေးအချာအဖေမသိတောင်မှအမေတော့ရှိတယ်ဗျချစ်တရာဝေကေပြည့်တစားအမေလည်းအမေပါပဲအကြောင်းတရားအချေးမွဲတရောင်းစားအမေလည်းအမေပါပဲအကျွေးကျွဲလာတဲ့ဈေးထဲမှာအမေလည်းအမေပါပဲသာသမီးတွေကြီးထွားစေတော့လို့စီးပွားအထွေတွေစိန်ရွှေပရမြအိမ်မြေကားနဲ့ငွေသာအမွေပေးနိုင်မှအမေမဟုတ်ပါဘူးရိုင်နဲ့နဲ့တဲ့အတွင်လှဲခင်းလို့အိတ်နေစရာတို့ပဲလို့ပေးခဲ့ပါသည်အယိုဟင်တစ်ဖက်စီဝေထမင်းရည်အတူတူတော့ဘိုင်းမောင်တော်လည်းအတူတူခြင်တော်မရှိခြုံစရာဆောင်မရှိခင်းအိတ်စရာဖျားလည်းမရှိလို့ခြင်းကိုသွေးလူအတူတူကြဘိုးကိုသွေးလူအတူတူအပူကိုမျှဝေခံစားဒုက္ခကိုပုံမူလေးနဲ့စေပညာအမွေမွဲတော်လည်းအမေဟာအမေပါပဲလေအဖေဟာအမေပါပဲဗျာအဖေပါပဲလေအစားထုတ်လို့ရမှာလားမရပါဘူးမရနိုင်ဘူးတန်ဖိုးကြီးမားလာတဲ့ကျေးဇူးရှင်တန်ရောစင်ကဘာတဲ့ကအမေနဲ့အဖေကိုဒုံမင်းသိင်သားကောင်းသမီးမြတ်တို့သည်ဝန္ဒထသုံးပါပြောင်းပြော့အမန်ကိုလျော့၍ကတော့မြတ်တို့လည်းဆုံးမူကရှ िख ိုးပူဇော်တော်မူကြကုန်ရသည်
Ame ene kane chenti we niya be me ame ye me da ape ye me da daro tamiro nale bare Jesus she ame ne ape ye ame danyo zin ape danyo zin sa gwen ga belo ma shang gwen lo ma ya babu ame ye me na ape ye me na daro tamiro ye me wone ame ye me ya oni ze wa Jesus she ame ne ape ye We didn't yaw ni be me. Amiru ye Jesu dia, Apiru ye Jesu diago. Daru the miru, Benang and Benia mabe yaw ni ni, Bedogama, Mami babu, Amine, Apie. Lima pian wen ni de, get clearly ha. Li chop, attention ni jade. Lide ma pian wen, Leumo silo, dudodore, Shintan ni jade. Jirega nari. Jigo ami bubido, dudodore. Kukan ni jare, shintan ni jare, luyago, tuan ni jare, bo. E, do ludagavaji male, penang and belumu, beva da ve shishi. Turuli chola ye, mi bane tadami, namure shirava. Ero, dodo digini, shati mu ya nida, shintan guili ya nida, ha. Mi ba ye, jizu jang sura, ma mi ba ne, digane jibwa nira, digane pinyara jipi nira, digane tate jipi nira sura, mi ba piusu piu tonge luba, mi ba ye, a ye, sayadama ye, a ye go, kolonge aluba, manyayala. Kalala ye ji di di ga sa mi ba na ba ga, jui mui piusu sang shao, a yuele yao la ro, sayatan bo, pinyari din bi, era jang breda ji, a yin silai do, oh, do luda ga ba ji, alo, alo, do re, shintan ni jara lebe, mi ba jizu jang, shintan ni jara sura, ma mi ba ne, nga di, shin ni re, le jang, duro mi ni re tene, nga re shintan ni re, duro ji jang, duro mi ni re tene, e, luda ga ba ji, shintan ni re, mi ba ye jizu jang, Ludari Mamibane, Mayin, Nare Lu, Nakaliri Lu, Yinji on Bioni Dava, Yin, Yin, Di, Di, Piore Lu, Matemane, then we got Ya on the Dita Pi on Piole Samayazi, Miba Jesu, Mini, Dada Migaro, the Laysan Nilu, eh, Lu Biojana, Alombre Daji, the Bobola. Tajang Miba ye Jesu de Yarego, Salu Majina be me, Daru the Mido, Sakwin Yare Aka, Sakwin Jone Aka, Breda Ji, Jesu Sabiba, Amene, Mwe, Apene, Mwe, Shinji me, Mwe Shibo Malobu, Ame Shi Jena de, Mwe Shibo Malobu, Ape Shi Jena Bare, Mwe ga a ye Majibu, Amega a ye Jire, Mwe ga a ye Majibu, Apega a ye Jire, We ma boy in Ivazi, a me boy in Abiore. We ma boy in Ivazi, a pe boy in Abiore. We ga gondware, Tasha lumia ula. A me de doye, me ne yabre da yesa, we lo ya mala. A pe de doye, pe ne yasa, we lo ya mala. Taja mulu alumbre da ye, a me sanali biobizama. A pe sanali biobizama, so be me. Misanda, a piece and a lady go, Uzabi, Uiche, Bido, Piezi, look, be like Sama, a me machima, a me go, danda, the Ria, Niludo, Abu Babe, a pay machima, a pay go, danda, the Ria, Niludo, Abu Babe, she don't look jiva, they maro, gudo, bubi, a mia, we young Lauga, Luebi, Pama, Madana, no babu, Dana in the yellow, E, Madana, who, Erodinia, ma. Piyashin Guromiaji letter got Salam Ho Babu. Biso Bandere, no, Arapia Man Salanli Taku, Shibare, Erali, not on Chisama. O Nizengala, Didasa Ayuega Ambo, Amyaga Kore me, Napi be Mashaya, Agua Mami Viano, O we Dania, Canada, Dwadi. Myo yan di ye bong, nit dwi da jya nyao ngin, ame e jyao ngak ma yi yang, adi e cha api cha miya la ro, ame ha di yuwa dwa vi bo, pero ma bya ma la, era aman pi ma vang. Nghe sin dao nyi, kli ba wa,
ตาลีกูยิงเวมาไปลูตรงลาดาอายุเอลีเนทับยิ่งเขเร่เพราะว่าตันตระกันจะมามองไหนง่ะอเมเนตากูเข้าทางเก็บบีบอตรงลาดาลีดูมีอันนู้กูสูบีโรจีบิงเกียบาร์เร่ดิโลเน่ดิคลีลีฮะอายุเอยาวลาโรอากูรีมาเรกูไม่จีเร่อเมเบดวาลาเล่อเมเบดวาเล่สุโรอากูมาเรกาเย็นเอมาลีนาจีบี ฮารีคลีกูตนาบีตัวเนี่ยมาพี่นายมูโบเราสูงนอเลเวจัมพันบีโรพี่อะไรโอ้ไม่ยากเลยโอ้วิธีเนี่ยขนาดนี้ตัวเราบ้าพี่นั่นมาบอกว่าสูบีเอริลูเนเวช่วยตีนี่กี่ยาวาเลยที่ลูเนี่ยอยู่ยาวแล้วที่เดชะอยู่ตาลีฮะไม่กูมีอย่างมาดะนี่ดีเย็ดดีลาดี นี่ตีด่างเจ้าเนี่ยไงล่ะไม่เจ้าง่ะไม่ยี่ไม่ยาวาเวล่ะเปรอบยานามาเลยลามาบอกว่าเปรอบยานามาเลยลามาบอกไม่ยาเบตัวอะไรหูวิเดนียาตัวอะไรบ้างวะที่ลูเนี่ยเบตูมีอรสโอนเนี่ยมองเกียบีน่าสงตาลีฮะอยู่ยาวลาโรไม่เจ้าหนี้กูไม่ป่าวเงินกูไม่อายะเทียวอะไรไม่ไรเดอข้าจารอ ดีจ้าบีงาวตุรุเลี้ยบยนีราเลี้ยบยนีรางาวมวยพวาบีเกเรอเมงาวเชียนตังเวลีบีเกเรอเมงามามามีไหลบูตงลาดาอายุเอลีเนปีตวาราไอโรอเมฮาเปโรมาพิยามลาโรเรดียวาลังตัวบีสุราดีจ้าบาบีเมเยสุบีโรล้วนสุดดาดาตรียานียาบาบีโอเงเซงกาลาดีดาซาอายุเอกาโม อเมียกาโคเรเมงาพีเบมาชายาอกัวมามีเบียนองโฮวีเดนียาคณะดาตัวดีเรมโยยาดีเยบาวนิดวิดาจาญองเงอเมเจ้างาเมียอดีชาพีชามยาลาโรอเมหาดียาตัววิโบเปโรมาเบียมลา เอราอแมนพิมาบาอเมหาตุยาตัววินเนตุบาเรตีพิยาอแมนสงพิมาบาตีลูเนอเมโกมามีนลายาเรตาลีฮังนี่เจเนอเมียอเมโกล้วนสดดาตริยาลูยามาเลเอ็มเบียวตีลูเนอเมโกมันบีโรนิกยาบาเรเตยโดลาดลาเยญาเดญามา ภาวะเจ้ามือสิ้นใจเอ็มเอ็มเบียญาเรียมยาลาไม่เลียตาพยองเอียงทั่วเชียงเอ็มแม่กว่าเอ็มแม่ยัวมาอเมมาดุยอเมลาดุยดมยาโกเสมาสวยเทมยกุเวนที่ดริยานิเซวาดริยานิเซวา ตายตายเจจุยดีกูมันก็เนี่ยเจริสิโกอายุตัววะอเมียตามาอเมียอารีบาเรที่ลูกเนี่ยอเมียกูดันได้ยินเอเยบยเดียร์ได้เลยมีอะไรบ้างล่ะได้ล่ะยังได้ยังมาโรเพราะว่าเจ้ามือเส้นใจพี่คนนี้สูนี่ใช่ใช่ไม่เลยได้ไอ้พี่โอเกียบาร์เอ เอรีนี่มารอทุรุชาจาไอ้แม่กบ้าจีเดมาอเมกาลีตามมิโอลินี่เดสุราดีลูเทมาเย่ตาวูลาบีโรตุยดวาเร่ตาวูลาบีดุยบีโรงาตาไม่พามาอามังเงเน่เจจุยดีกูมะเก้าเน่กว่าเจริสีกูอายาวดวาวาตาเย่อเมเย่ตามาอเมเย่อารีปารีลูเลเย่สุบีอเมฮาเอริลูสิตะคงอารีเบบีโรกวยเบียวดวาวาเร่ ลาดลาเยญาติญาติมาภาวะเยเจ้าโง่สิ้นใจเอ็มเบญญาเรียมยาลาไม่เลียตาพยองเกียทั่วเชียงเอ็มแม่กว่าเอ็มแม่ยัวมาอเมมาตะยุ่ยอเมลาตุยดมยาโก่เสมาสวยเทียกูเป็นที่ดริยานิเสวา ตาอีตาอีเจจุยดีกูมะเก้าเน่เจริสีกูอายุตัววะอเมยตามาอเมยอารีบาเร่ที่
ဒီလိုနဲ့အမေပေးတဲ့စိတ်ဓာတ်ခွန်အားတွေနဲ့ဟာငါအမေငါနားမှာရှိနေတာပဲငါကိုလာပြီးစိတ်ဓာတ်ခွန်အားတွေပေးနေတာပဲအမေနဲ့ငါဘယ်တော့ကမှမတွေ့ရတော့ဘူးလို့မှတ်နေတာဟာအိမ်မက်ကပါကြီးတဲ့မှာအိမ်မက်ရွာကြီးတီဆောက်လို့အမေကငါကိုအားတွေပေးသွားတယ်ဆိုပြီးအမေပေးတဲ့စိတ်ဓာတ်ခွန်အားတွေနဲ့လောကရန်နေကိုဖြည့်ရှင်လမ်းတွေခင်းပြီးတော့ပရိသတ်ကြီးကြိုးစားလိုက်တာဒါဘဝအောင်းလန်းထ
Logaran dwi shin lan dwi kimbong Chichin gabya abimita chao Tata majyagin dwi ngin Pawali yao ni andu Loga go aulan tu nai do ma ba Logare ma tali Pwaya binyara ji pibi Aumani elili ne Aulan lwin tu nai do ma ba amie Tali logaran ni pishin yin Amie meta tayari chao Tata majyagin andu Pawali yao ni andu Loga ji go aulan tu nai do ma ba amie Logaran dwi shin lan dwi kimbo Chichin gabya amimita chao Naga majyagin dwi bawali yao ni adu Loga go aulan tu nai do ma ba Dilo ne breda yi chusa gira Dali ham pwaya tinyata ji pshilu Pwaya yure ni po Pwaya wiso nyi ne li Dumyara gari lu matani dapau ni Mibana bane dwe bido yai Chibiro acha lai da miye Dale dapau yai chen lai da Dumyari biriyo matani ni yai Dale me acha lai da miye Chekuro amiga Piamala ro re lan Dabiyizi cha biro dwaro Ami wo be lai koya ba male Tansi ami la ba on la amiye Digini ta bwe yure ni ba Hori bwe we so njine Ami gu li Dali gharo jen lai da So biro Dan dabi miyo mange baare Dabi me lu Bedo kama piyamala ro re Diyo alangu dware ami ga Damalo nga ve ta wo chi biro Jinnan ni ra ba Tansi mala nai no ba bu ya Tiro taga amishi mene tene niyago ve Myo man tandalu ami Ami pire let song phin Taha taon chire let Mi tansu bo ma le taon chire let Tata na piure let Parahita let song phin Tali ami go Puzo garo van senyin Ta piure taanare amya piwe lai baare vya Ami chena piwa Ta piure tila tiyare Bhavana tiyare Piyutamiya kudore go Ami go amya piwe baare Ami chena piwa Ami saka na thongere ta Ami aya piro Damalonga nebi chena piwa Ami ye tanyo singa baare ga Ami ta go chena piwa vya So piro kudu taanare amya weye Amigo puso karoban Senlai baro darevya Thana bhyuga amya vima Ami chinamba Dila saunga amya vima Ami chinamba Bhavana bhuaga amya vima Ami chinamba Phyaya bhuama dvimyenga Ami chinamba Ami sagana taungtanga Ami ayaga chinamba Taru khoga byong shwin zwa Ami chinamba Ami chinamba ro miye Da pinya raji philu Ami go garoban sin lai de let zong ha Taimi ne dadana Nyama yo ya yin jimu dhali thong san Kudu amwe nite go ta Sala than sao yin Yudamiya do dana di la bhavana kudu re go Ami chinam ao Da Buzo garoban sen yin Amya biwi lai baare Ami chinam biwa vya Dana biuga amya vima Ami chinam ba Tila saunga amya vima Ami chinam ba Bhavana bhuaga amya vima Ami chinam ba Phyaya bhava ma dwi miyenga Ami chinam ba Ami saka na taong taonga Ami ayaga chinam ba Taru khoga byong shwin zwa Ami chinam ba Erilu ami go buzo garoban Senlai baare vya Dajang digini Ami me shijaro bu so yin Ami ye jesu diyaare go Myo man dandalo Dhanadila bhavana kudo byu biro Ami api wilai ba
ဒီတရားဟောတော်ဦးဇင်းလည်းပဲကျေးဇူးရှင်ဖခင်ကြီးကွယ်လွန်ခဲ့တာ၁၂နှစ်ရှိပါပြီအဲ့တော့မကြခင်ကပဲဦးဇင်းတို့၁၂နှစ်ပြည့်နော်ဖခင်ကြီးကိုအကြောင်းပြုတန်ဃာတော်များကိုဆုံးကလို့ကိုတန်နိုင်သမျှဌာနတိလာဘာဝနာကုသိုလ်တွေပြုပြီးတော့ဖခင်ကြီးကိုအမြပေးဝေခဲ့ရပါတယ်ဒါကြောင့်ယခုလိုမိဘမေတ္တာတရားဟောတော်လည်းပဲဦးဇင်းလည်းပဲခံစားရတာပေါ့ဗျာဒါကြောင့်ဦးဇင်းကဲ့သို့အဖေမရ
ဘာဝနာဘွားကအမြအဝေမအဖေခြေနံပါသီလဆောင်ကအမြအဝေမအဖေခြေနံပါပါဝနာဘွားကအမြအဝေမအဖေခြေနံပါဖြစ်ရဘဝမှာတွေ့မြင်ကအဖေခြေနံပါအဖေစကားနာတောင်းတာအဖေအာရကခြေနံပါတာရုခေါ်ကပြုံးရွှင်စွာ အဖေခြေနံပါအိမြတယ်မေခြေနတ်တော်မူကြပါတန်ယုံစင်ကဘာတဲ့ကအမေလို့အမိပေးတဲ့တရားဣမာရေဏီကုံးချုပ်အဆုံးသတ်ပါပြီဣတရားဒေသနာတော်ကိုနားကြားရသဖြင့်အမေမျော်လင့်နေသောအဖေမျော်လင့်နေသောတာကောင်းသမီးမြတ်အဖြစ်နဲ့ပူဇော်ကြတော်မှန်ဆင်နိုင်နေတာကောင်းသမီးမြတ်တွေဖြစ်ကြပါစေဟု ဗရဏသုအခါကပြုလျက်သာရုဒံအောင်နမိတ်ဖြင့်အောင်ဘိသိက်သွန်းတော်မူနိုင်ကြပါစေကုန်သတည်း။